တရားဓမ္မမဟောကြသေးမနာကြသေးမိပါအခုဆရာတော်ရှင်ပုညာနန္ဒရဲ့ဘဝနတ်တန်းပြန်တော်မူခဲ့ရာတနည်းနဲ့9လတို့ပြည့်မြောက်၍နိဗ္ဗာန်ထောက်ပံ့ဖြစ်ပါစေခြင်းအကျိုးမှာဆိုပြီးတော့သတ္တမအကျိဓမ္မကတိကဆရာတော်ကြီးများအားကြီးညိုပူဇော်လှူဒါန်းတဲ့ကုသိုလ်ကောင်းမှုပြုတဲ့ချိန်မှာကြွရောက်လာကြတဲ့ဆရာတော်တန်ခါတော်များကဒီနေ့ပြုကြတဲ့ကောင်းမှုကုသိုလ်ရှင်အားလုံးတို့ကိုကိုတွင်ကိုပကျောင်းတွင်ကျောင်းပအိမ်တွင်အိမ်ပခြံတွင်ခြံပနှစ်ဌာနမှာအန္တရာယ်ခတ်သိမ့်တင်းပြောင်းငြိမ့်ဖို့ဗုဒ္ဓမြတ်စွာဟောကြားတဲ့မေတ္တာတုတ်ပရိတ္တရာရွတ်ဆိုချီးမြှင့်ကြပါလိမ့်မယ်ပရိတ္တရာကိုရွတ်ဆိုချီးမြှင့်တဲ့အခါရွတ်ဆိုချီးမြှင့်တဲ့တန်ခါတော်ရှင်မြတ်တွေဘက်ကပရိတ္တရာနာကြားကြတဲ့တရားဒဂမတွေအန္တရာယ်ခတ်သိမ့်တင်းငြိမ့်ကြပါစေကောင်းကျိုးချမ်းသာဖြစ်ဖြစ်ဖြစ်နိုင်ကြပါစေလို့မေတ္တာစိတ်ထားနဲ့ရွတ်ဆိုချီးမြှင့်ကြမယ်နာယူတဲ့တရားဒဂမတွေကလည်းဒီနေ့ရွတ်ဆိုဟောကြားတဲ့ပရိတ္တရာတော်တည်ဘုရားမြတ်စွာကိုရတော်တိုင်ဟောကြားခဲ့တဲ့ပရိတ္တရာတော်ဖြစ်တယ်ဒီပရိတ္တရာတော်တွေကိုနာကြားကြခြင်းဖြင့်ငါတို့မှအန္တရာယ်ခတ်သိမ့်ကင်းပြောင်းငြိမ့်မယ်ကောင်းကျိုးချမ်းသာဖြစ်ဖြစ်ဖြစ်ပေါ်ဝင်ပြီးကြုံလိမ့်မယ်လို့ယုံကြည်စွာနဲ့နာကြားကြပါတန်ခါတော်ရှင်မြတ်တို့ဗျာတရားဓမ္မတို့အားချင်းမြောက်တော်အဖြစ်ကုသိုလ်ရှင်ကောင်းမှုရှင်အပေါင်းတို့အားချင်းမြောက်တော်အဖြစ်မေတ္တာတုတ်ပရိတ္တရာတော်ရွတ်ဆိုချင်းမြင့်တော်မူကြပါဗျာတမန္တာသက္ကဝါလေတုအတ္တရာပစ္ဆန္တုဒေဝတာတတ္တမမုနိရာသတ္တသူနန္တုသက္ကမောကတံဓမ္မတဝနာကာလောအယံပတန္တာဓမ္မတဝနာကာလောယံပတ္တန္တံဓမ္မတဝနာကာလောယံပတ္တန္တံနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယတ္တ ानु ဘဝတောယခာနေဝဓတ္တင်တိဝိသနံယံမိစေဝနုယုံဇံတောရတိန်ဓိဝမတန္တိတောဒုက္ခံဒုပတိသုတ်တော်ဇပပံဂိဉ္စိနပတ္တတိဧဝမတိကုလူပေတံပရိဒ္ဓံဓမ္မနာမဟိကရဏီယမထကုတလေနာယံတတံတံပရံပိတမိသံဘေကောဥစုဇတုစုဇတုဝေသောသတ္တမုတုအနာတိမာနိတန္တုတကောသသူပရောသအပကိသောသတန်လူကဝုတ်တိတန္တိန္တရိယောသနိပကောသအပကဘောကုလေသောနန္ဒုကိတောနသကုဒ္ဒမာစရေကိဉ္စီယေနဝေညုပရေဥပဝတိယောဒုက္ခိနောဝါခေမိနောဟွန်တုတပ္ပတတ္တဘွန်တုဒုက္ခိတတ္တယေကေစီပါဏဘူတတိတတဝါသဝရဝနဝသေတံဒီကဝါယေဝမန္တမိသိမာရတကာနုကထူလံဒိဋ္ဌဝါယေဝအဋ္ဌိဋ္ဌယေဝဒုရေဝတံတိအဝိဒုရေဘုဒ္ဓဝတ္တံဘွေတိဝသဗ္ဗတတ္တဘွန်တုဒုက္ခိတတံနပရောပရဏိကုပိဋ္ဌနာတိမိညေတကတ္တစီနာကိဉ္စီယာရောတနာပတိကတိညာနိညာမိညာတဒုက္ခမိစေယမာတာယတ္တနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရေကေဧဝံပိတ္တပဗုဒေတုမာနတံဘာဝယေအပရိမာဏံမေတ္တံသတ္တပလောကသမိန်မာနတံဘာဝယေအပရိမာဏံဩဒံဒောသတရိယံသာအတ္တပတံအဝိရမတပတံဒိဋ္ဌံသရဏိသိဏောဝတယနောယဝတတဝိတမိတောဧတံတတိယတတိယပြမမေတံဝိဟာရမိတ္တမာဟုဒိဋ္ဌံသနုပကမ္မသီလဝါဒတနိနာတံပံနောကာမေတုဝိနေယခေဒဏ္ဍိသဒုက္ခပတ္တိယပုဏ္ဏရေတိဣတိပိသောဘဂဝါရဟံသမ္မာသမ္ဗုဒ္ဓောဝိသသရဏတံပန္နောသူကတောလောကဝိတုအနောတရောပုရိသဓမ္မတာရတိသတ္ထတိဝမရုဒ္ဒနံဗုဒ္ဓောဘဂဝါတွေခါတောဘဂဝါတဓမ္မောတန္တတိကောအကာလိကောဧဟိပတိကောဩပနေယိကောပိစ္ဆတံဝိတိတဘောဝိညူဟိသုပတိပန္နောဘဂဝါတောတဝကတံကောဥသုပတိပန္နောဘဂဝါတောတဝကတံကောညာယပတိပန္နောဘဂဝါတောတဝကတံကော
သာမိစိတ်ပฏิပန်သောဘဂဝတော်တဝကတံကိုယတိတံသတ္တရိပုရိသယုကနိအဋ္ဌပုရိသပုဂ္ဂလာဧတဘဂဝတော်တဝကတံကိုအာဟုနေယောပောင်းနေယောဒေတိနေယောအင်္ဇလိကရဏီယောအနုတ္တရပုညကေတံလောကတာဧဝံဗုဒ္ဓံတရံတာနတ္တမတံကိသဘေကဝောဗယံဝါသံပိတတံဝါလောမဟံတောနာယတတိယံတုန်ိမိတံဝမင်္ဂလင်္စယောသမနဘောတကုဏတတတောပါပေကောတုတ္တပိတံအကန္တံဗုဒ္ဓံဥပဝေနဝိနာတမင်တုယံတုန်ိမိတံဝမင်္ဂလင်္စယောသမနဘောတကုဏတတတောပါပေကောတုတ္တပိတံအကန္တံဓမ္မာနုဘဝေနဝိနာတမင်တုယံတုန်ိမိတံဝမင်္ဂလင်္စယောသမနဘောတကုဏတတတောပါပကောတုတ္တပိနာအကန္တံသံဃာနုဘဝေနဝိနာတမင်တုတရားစာပြီးဟောကြားနာကြရအောင်သာသနာတော်နှစ်2555ခုနှစ်ကောဇာတက္ကရ1383ခုနှစ်ကဆုံလပြည့်ကျော်5ရက်ခရစ်နှစ်2012ခုနှစ်မေလ22ရက်နေ့မနေ့ပိုင်းတွင်ရန်ကုန်တိုင်းဒေသကြီးတာကိတမြို့ပုံညာရမမိုးကုတ်ဝိပဿနာကျောင်းတိုက်တွင်၌လက်ကင်လာတိုင်းကျင်းပအပ်တော်ဆယ်ရက်တရားစခန်းအလုတ်ပေးပွဲနဲ့ဒီနေ့22ရက်နေ့မှာဆရာတော်အရှင်ပုညာနန္ဒဘဝနတ်ထံပြန်လည်တော်မူခဲ့ရာတနှစ်ခုနှစ်လတို့ပြည့်မြောက်၍နိဗ္ဗာန်သို့အထောက်ပံ့ဖြစ်ပါစေခြင်းအကျိုးငါသတ္တမအကျိန်ဓမ္မကတိကဆရာတော်ကြီးများအားကြီးညိုပူဇော်လှူဒါန်းမှုအစုစုပြုလုပ်ကြရာအချိန်ခါ၌ဟောကြားအပ်တော်လက်ဦးမှုကိုရယူပါတရားတော်ဗာတရားတော်တည်းဒီတရားဒေသနာတော်ကိုဟောကြားပြီးတဲ့ဆုံးမှာဒီနေ့တနေ့တာကုသိုလ်ကောင်းမှုပြုကြတဲ့ခမည်းတော်ကြီးဗတ္တန္တဝိသရမလူပွဲဝတ္ထုအစုစုတို့ကိုဆက်ကန့်လူတိုင်းချင်းဘုဒ္ဓထောင်အဖွဲ့တပည့်ယောဂီများမှတနေ့တာဆွမ်းခဲပွဲဘောဇင်များလူတိုင်းချင်းနဲ့ဆရာတော်ဤဟောတရားစာအုပ်များလှူဒန်းခြင်းဥခင်စောဒေါ်ဖြူဖြူအေးစုတစိတ်ကိုရီးယားဇာချင်းတောင်ဆောင်ရောင်းဝယ်ရေးတို့မှဆရာတော်ကြီးစနပါအတွေ့ချင်းတောင်ဆောင်များလှူဒန်းခြင်းပြရတဲ့အတွေ့ဇာခိုင်50လှူဒန်းခြင်းနဲ့ယောဂီများအတွေ့ထိုင်ခင်60လှူဒန်းခြင်းထူးရေခဲမုံမိသားစုမှရေခဲမုံလှူဒန်းခြင်းဆရာတော်ရှင်ပုံညာနန္ဒမြန်မာနိုင်ငံတွင်နောက်ဆုံးဟောကြားခဲ့သောလူနေတာလေးဖြစ်ကြပါဟောတရားစာအုပ်ကိုမဆုမြတ်မွန်းဤမွေးနေ့အတွက်မတီငွေ3သိန်းဓမ္မဒါနလှူဒါန်းခြင်း68ကျိမ်းမြောက်တရားစခန်းဝင်သီလရှင်နှင့်ယောဂီသူတော်စင်များ Transformer အတွက်3သိန်း8000ကျော်လှူဒါန်းခြင်းမိခင်ကြီးဒေါ်ရှုကြည်အားအမှုထား၍သမီးမတ်နွယ်နီဝင်းမတ်အေးအေးဝင်းမမေသူဝင်ထက်ပွဲယုံမိသားစုမှ Transformer အတွက်ကြက်နှစ်သိန်းလူတန်းချင်းဥဆိုအောင်ကျုံမင်းပုံနှိပ်တိုက်မိခိုင်ခိုင်ဝင်ကောင်းမွန်ကွန်ပျူတာတို့မှတရားတော်များကိုလိုက်နာမှတ်သားနိုင်ရန်မှတ်စုစာအုပ်များလူတန်းချင်းနဲ့ကွန်ပျူတာခန်းအတွက်လိုအပ်ရာများကိုသာဝရလူတန်းမှုအစုစုပြုလုပ်ခြင်းမိခင်ကြီးဒေါ်နှင်းတီအားအမှုထား၍သမီးများဖြစ်ကြတဲ့ဒေါက်တာမြတ်မြတ်မိုးစုမြတ်မွန်ဇင်လင်းဖြိုးထက်ထထွန်မိသားစုကြိုက်တို့မျိုးမှ Transformer အတွက်နှစ်သိန်းကျပ်လူဒန်းချင်းဒီကုသိုလ်ကောင်းမှုအစုစုကိုတရားပွဲအပြီးမှာမေတ္တာပို့ပြီးတော့ရေစဲသွန်းချမျှပေးဝေပါမယ်တရားဒေသနာမဟောကြားသေးမနာကြားသေးခင်တရားပိုင်ရှင်ဖြစ်တော်မူသောအစိမ့်တရားသုံးလောကထွတ်ထားတပ်ပညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြရအောင်အာလုံးတော်ကုသိုလ်ရှင်ကောင်းမှုရှင်အပေါင်းတို့လက်အုပ်ချီးမိုးပြီးတော့နမောတတ္တသုံးချိန်ဆိုလိုက်ကြနမောတတ္တ
Bhagavato Arahato Dhamma Sambuddhassa တထငါယကိလေသာယံသူတို့မှဝေကွာတော်မူပါပေထသောအရဟတောတထငါယကိလေသာယံသူတို့ကိုလေတံညံမဲ့စိန်တန်တည်းဖြင့်ပေဖြစ်ခုတ်တတ်တော်မူတတ်ပါပေထသောအရဟတောပဋိစ္စသမုပ္ပါချယဟတုမပြတ်လေယတန္တရာစัจကြီးကိုကမ္မခယိညံပစိန်ဖြင့်ရွယ်ချိန်မူလျက်ချုပ်ဖြစ်တော်မူတတ်ပါပေထသော อรหัตโตสิกขวยายะ၌ပင်မကောင်းမှုကိုပြုတော်မူတတ်ပါပေထသောอรหัตโตယမနလူ၃ပုံသူတို့၏ပူဇော်ထုကိုခံယူတော်မူထိုက်ပါပေထသော တတဗကဝံတောဣတရိယဓမ္မယတတိရိကမ္မပယတ္တမိဘုံ၆လီနှင့်ပြေဆုံးကြောကြားထိုးရှင်တော်မြတ်ဘုရားအာမေဘုရားအာယုံကိုလုံးထုံ၍ကြည်ုံကိုရောဘုရားတပည့်တော်၏အမကံဘုရားအာယုံကိုလုံးထုံ၍ကြည်ုံကိုရောတရားဟောတရားနာဖြစ်ကြတဲ့ဘုရားတပည့်တော်တို့၏နမောကိုနှုတ်နှလုံး၃ပါးပြောင်းပြော့မှန်ကိုလျှော၍တတော်မြန်တို့ကိုလီယောကရှိကုန်နိုင်ခြင်းသည် အထုနေညာမစဲအမြဲမကွာမှန်စွာမသွေဖြစ်ပါစေသားမြတ်စွာဘုရားသုံးတော်ကထောထာတပ္ပညုမြတ်စွာဘုရားကိုရှိခိုးခြင်းညိုချပြီးတဲ့နောက်ဓမ္မပဒပါဠိတက္ကရာမှာလာတဲ့မဟာဓနဝါနိစဝတ္ထုကို လက်ဦးမှုကိုရယူပါလို့အမိပေးပြီးတော့ဟောကြားနာကြရအောင်ဗုဒ္ဓမြတ်စွာကတတ္တဝတိုင်းအတွေ့စကားတစ်လုံးပြောခဲ့တဲ့နတ္တိဇာတ္တအမရဏံမွေးလာတဲ့တရဝတိုင်းမှာမသေးရဘူးဆိုတာမရှိဘူးတဲ့မွေးတိုင်းမွေးတိုင်းတရဝတွေဘာလို့ကြားသေးကြရမယ်မသေးခင်အတွင်းတော့ဆုံကြတာပေါ့နော်ဆိုလိုက်ကံဆုံတွဲ ကံကုံကွဲကံကုံကွဲဖြင့်မြဲဓမ္မတာဖြင့်မြဲဓမ္မတာကံဆုံးတွဲကံဆုံးတွဲကံကုံကွဲဖြင့်မြဲဓမ္မတာဖြင့်မြဲဓမ္မတာကံဆုံးတော့တွဲရတယ်သာသမီနဲ့မိဘမိအကိုမောင်နှမမိတ်ဆွေတငယ်ချင်းဆွေမျိုးရင်းချဆရာတကာကံဆုံးတော့ဖြစ်ကြ တွဲရတယ်သူလဲသူ့ကံနဲ့သူလာခဲ့တာနော်ပါပါကိုလဲကိုကံနဲ့လာခဲ့တာအတိတ်တုန်းကဘယ်ကံတွေဘယ်လိုပြုလို့ဘယ်လိုလာခဲ့ပါတယ်လို့ဘယ်သူမှမသိကြဘူးတဲ့မမြင်ရတဲ့တိတ်ကံတမ်းမှာသူတန်ရာကိုသူကံအကုသူကံသူလုတ်ခဲ့ကိုတန်ရာကိုသူကံအကုသူကံသူလုတ်ကိုလုတ်ခဲ့အဲ့ဒီကံသူသမားတွေဟာဘဝတစ်ခုမှာကံဆုံတဲ့လောက်တော့ တွဲရတယ်ဆရာနဲ့တပည့်မတွဲရဘူးလားတွဲရပါဗျာအခုအရှင်ပုံညာနန္ဒကဆရာယောဂီတို့ကတပည့်အဲ့ဒါကံဆုံးလို့တွဲရတာနော်မှန်ပါဗျာကံဆုံးတဲ့လောက်တွဲရတယ်မိဘနဲ့သာသမီညီကိုမောင်နှမဆွေမျိုးရင်ချတငယ်ချင်းမိတ်ဆွေပုံတရားမျိုးစုံနဲ့တွဲရတယ်ဒါပေမဲ့ကံကုံရင်နော်တွဲရပါဗျာတွဲရတာအဲ့ဒါထုံးစံဓမ္မတာပဲတဲ့နော် အဲ့တော့ခွဲခွာရမှုကိုတတိယတိုင်းတတိယတိုင်းမှာအေးတို့ကံဆုံးတဲ့လောက်တွဲခဲ့ကြတဲ့ကံကုံတို့ခွဲခြားရတာအဲ့ဒါလောကထုံးစံဓမ္မတာပဲလို့ဒီလိုလေးနှလုံးသွင်းရင်ခွဲခွာမှုနဲ့ပတ်သက်ပြီးတော့ကုသိုလ်ရပါတယ်တဲ့နော်တတိယတိုင်းကုသိုလ်ရတယ်နှလုံးသွင်းတတ်မှာနော်ပါပါဗျာအဲ့တတိယတို့တန်တာတဲ့မျက်ရည်ကြတဲ့ဆိုရင်တော့ကုသိုလ်မဟုတ်တော့ဘူးပေါ့နော်ပါပါဗျာအဲ့တော့ကံဆုံးတဲ့
ติจาบุอดีตการสีมันมู่ได้แบบพิสูจน์ประมาณนี้ตัวจ่าเลยแล้ว
တို့ရဲ့ဆရာသမားကဒီအသက်ရွယ်မှာဘဝနဲ့တန်းပြန်တော်မူလို့တို့ကဘယ်အထိနေရမလဲတို့လည်းဘယ်အချိန်မှလက်ရှိကြံရည်နေတဲ့အပေါင်းအသင်းတငယ်ချင်းမိတ်ဆွေမိဘသားချင်းဆွေမျိုးတွေနဲ့ခွဲရမလဲလှန်ထန်းလာတာမြင်ရတော့လေကန်ထန်းလာတာမမြင်ရတဲ့အတွဲကိုယ်ဆရာသမားနဲ့ကိုယ်နဲ့ခွဲလဲရတာလေးကိုအကြောင်းပြုပြီးတော့ကျန်တဲ့လူတွေနဲ့လည်းဒီလိုပဲခွဲခွာရမယ်လို့အဲ့ဒီလိုနှလုံးသွင်းနိုင်ရင်တစ်ဖက်ကဆရာသမားခွဲခွာသွားမှုအကြောင်းပြုပြီးတော့ကိုယ်မှာကောင်းမှုကုသိုလ်လေးတွေထပ်ခါထပ်ခါတိုးသွားပါတယ်တဲ့နော်အဲ့တော့ဒါလေးအကြောင်းပြုပြီးကောင်းမှုတိုးတာရဲ့မျက်ရည်ကျတန်းတပြီးငိုရတာရဲ့ဘယ်ဟာကောင်းကောင်းမှုတိုးတာကောင်းတာပေါ့နော်ကောင်းမှုတိုးအောင်ဆိုတာလည်းနှလုံးသွင်းစင်ကြင်တတ်ရတယ်နော်အဲဒီမှာအခုလာစဉ်လာတိုင်းတည်းပဲအမြတမ်းပေးဝေတယ်တရိယာတဲ့အနေနဲ့ကျေးဇူးဆက်တဲ့အနေနဲ့တပည့်ကောင်းပိတစွာကိုယ်ဆရာသမားကိုပူဇော်တယ်ဒါဟာလေးစားလောက်တယ်ကုန်ယူလောက်တဲ့တပည့်တက္ကရာကမာတွေပဲเนาะမှန်ပါပါဘုရားအဲ့ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့ကလက်ဦးမှုကိုရယူပါဘာဖြစ်လို့ဒီတရားဟောတာလဲဆိုတော့အရှင်ပုံညာနန္ဒပြန်တော်မမူခင်မှာသူဟောထားတဲ့တရားလေးတစ်ပုဒ်သိရဲ့အောင်သူကတောင်းပါဘုရားအေးဒီအကြောင်းလေးဟောပြီးသူကလည်းတကယ်ကိုသိပွဲဝင်သွားတာပေါ့เนาะအဲ့ဒီလိုဖြစ်တဲ့အတွက်ဒီနေ့လည်းပဲပေခြင်းတရားနဲ့ပတ်သက်တဲ့တရားလေးကိုဟောမယ်လို့အာယုံပြုတာเนาะမြတ်စွာဘုရားရှင်ကိုယ်တော်မြတ်သာဝတ္တိပြည်မှဇွေတွန်ရွှေချောင်းကိန်းအောင်မွေလျော်စံပြောတော်မူတဲ့အခါတဏိသောခံမှာဗဟာရဏတိပြည်ကနေပြီးတော့မဟာဒဏလို့ခေါ်တဲ့ကုံတယ်ကြီးတယောက်ဦးဆောင်ပြီးတော့လှဲအစီ900နဲ့အထင်အလိုက်တွေတင်ပြီးတော့ကုံရောင်းကုံဝယ်ထွက်လာတဲ့ကုံတယ်တစုရှိတယ်တဲ့ဗဟာရဏတိနဲ့သာဝတ္တိယူဇနာပဲမြဆိုတာတော့အတိအကျမပြတော့လဲတော်တော်လေးတော့ဝေးပုံရတယ်။ဘာဖြစ်လို့လဲလမ်းနဲ့ချီပြီးတော့ခီးနှိမ်နေရတာကိုနော်။လမ်းနဲ့ချီပြီးတော့ခီးနှိမ်ခဲ့တဲ့ဗာရဏတိယနေတာဝတ္တိအဲ့ဒီတာဝတ္တိဒီကိုရောက်အောင်လို့အထက်လက်တွေကိုကုခိပြောရင်တော့ဆေးဆိုးပိုင်းရိုက်မဟာဒနာကုံတဲကြီးတို့အုပ်စုကလှုပ်ပြီးတော့သူအိုးဆောင်ပြီးလက်စီ900ပေါ်အထက်လက်တွေတင်ပြီးတော့တာဝတ္တိပြီမှာနက်ကပွဲတပင်ကြီးရှိတယ်အဲ့ဒီနက်ကပွဲတပင်ကဘလောက်တောင်စီကလည်းဆိုရင်လှဲနေလေအောင်မြင်းဆောင်မကြံအိမ်တွင်ပုံမှန်မကြံရအောင်အကုန်လုံးပျော်ကြတာဒီပွဲအမိသွားလိုက်ရင်တော့ထဲလေးတွေအကုန်လုံးရောင်းချရမယ်အမျက်ဆုံးတွေအများကြီးကြံမယ်ဆိုပြီးတော့လက်ကုံတဲ့900တစုမဟာဒနာကုံတဲ့ဥဆောင်ပြီးတော့တာဝတ္ထိကိုထွက်လာကြတာတဖြည်းဖြည်းတဖြည်းဖြည်းနဲ့ခရီးပလောက်ပေါက်တယ်ဆိုရင်မနဲ့ဖြင်ဆိုရင်တာဝတိရောက်တော့မယ်တဲ့မနေဘူးလားမနေလားနေပါဗျာတာဝတိမျိုးမလှမ်းမကန်းရောက်တော့မျိုးတဲကိုမဝင်ခင်မြေကြီးတစ်စင်းကခန်းနေတယ်အဲ့ဒီမြေကလည်းနွေရာသီဆိုတော့ရေကခန်းတယ်ရေခန်းတော့လှဲနဲ့ဖြတ်ကိုရင်အလွယ်လေးပဲအဲ့တော့မြေကန်းတစ်ပိတ်ရောက်တော့မောင်ကြီးအချိန်လေးလည်းရောက်ပြီဒီတော့သူပြန်မှန်းလာတယ်ကွာမနဲ့ဖြင်ကျမ်းမှာတာဝတိမျိုးတဲသွားတာပေါ့ဒီနေ့တော့ဒီဘက်ကမ်းမှာပဲစကမ်းချအပန်းဖြေချမယ်ဟေးဆိုပြီးတော့လက်ကုံတဲ့900တစုလက်900ကိုအတိတိနွားတွေဖြုတ်အနာပေးသူတို့လည်းစားဖို့တောက်ဖို့ချက်ပြုတ်ပြီးတော့စားတော့အားလုံးလည်းပြီးရောစိတ်ကူးလေးတွေရင်တာပေါ့မနေ့ပြင်ကြလို့ရှိရင်ဒါဝတိမှာသူတို့လည်းရောက်တာနဲ့နက်ခတ်ပွဲတပင်ကလည်းစအတော်ပဲတို့အရောက်နက်ခတ်ပွဲတပင်အစပါသမားကုံတွေကိုတော့အကုန်လုံးရောင်းချမယ်ပြီးရင်ရတဲ့မြတ်အမျက်စွန်းတွေယူပြီးတော့ဗာရဏတိပြန်မယ်ဒီလိုစိတ်ကူးလေးတွေနဲ့ပျော်ပြီးတော့တိတ်ကြတယ်ညအိမ်နေရင်မှပဲညတန်းကောင်ကျော်အချိန်လောက်ရောက်တော့အကာလမေကတဲ့အခါမဲ့မိုးကြီးရွာတယ်တဲ့နွေရာသီခေါင်ခေါင်ကြီးမှမထင်မှတ်ပဲနဲ့ဂျုံကနဲ့အုံဆိုင်မထားပဲနဲ့အခါမဲ့မိုးကြီးရွာချတယ်ရွာလိုက်တဲ့မိုးကလည်းတညာလုံးရွာတာတဲ့မစဲတန်းကိုတဲတဲမဲမဲရွာတာအဲ့ဒီလိုရွာလိုက်တော့တညာလုံးရွာလိုက်တဲ့မိုးနဲ့ဟိုးမြစ်ဖြားခံရတောထက်ထက်တောင်တွယ်တွေကစီးကြလာတဲ့ရေတွေနဲ့ပေါက်လိုက်တော့မြစ်ရေပြည့်သွားရောတဲ့နော်မြစ်ရေပြည့်သွားတော့ကူးလို့လွယ်အောင်လားမြစ်ရေကလည်းပဲကန်လုံးရှန့်အောင်ပြည့်သွားတာအဲ့ဒီလိုလဲပြည့်သွားရောမိုးတော့အလင်းရောက်လို့ထကြည့်လိုက်တော့ဟာတို့ဟိုဘကန်ကူးလို့မရတော့မြစ်ရေပြည့်ဆိုရင်လက်ရောလူရောအကုန်မြုပ်မှာအဲ့တော့ဒီမိုးရက်မှရေချမှတို့ဟိုဘကန်ကူးမယ်အဲ့လိုဆုံးဖြတ်ချက်ချရက်ပြင်တဲလေးတွေထိုးပြီးတော့ချက်ပြုတ်စားတော့နေအဲ့ဒီမိုးကဘလောက်ရွာလဲဆို9ရက်ရွာတာတဲ့ဘယ်နှရက်ရွာ9ရက်ရွာနက်ခတ်ပွဲတပင်ကလည်း9ရက်เนาะ
ခொနည်းရဲ့ကျင်းပတဲ့နက်ခတ်ပွဲတပင်မှာဈေးရောက်ဖို့လာတာခொနည်းရဲ့တိုင်တိုင်ယွာတဲ့မိုးကလည်းယွာလို့မဆက်တသေးသေးဖြစ်နေတဲ့အတွက်မြေရေတွေကရှမ်းကျနေလို့ဟိုဘက်ကန်းကိုဘယ်လိုမှကုလို့မရဘူးအခုခေတ်လို့ယင်နေပါသေးအကြည့်ရဲစီစဉ်ပြီးကုမယ်ဆိုတာသူတို့ခေတ်ကရှိမှမရှိတာလေလေးတွေပေါင်လေးတွေနဲ့ကုကြရတာတောင်ကျချောင်းတွေကနေစုပေါင်းပြီးဆင်းလာတဲ့မြေရေကဝလုံးတို့တလဟောစီစဉ်နေတော့ကုလို့ကလည်းမရကဲမနေ့ပြင်ဆိုရမှာပါမနေ့ပြင်ကြသွားတာပေါ့မနေ့ပြင်ကြမရတော့နောက်တနေ့ဆိုရမှာပါနောက်တနေ့ရမှာပါနဲ့ခொနည်းရဲ့ကျင်းပတဲ့လက်ခတ်ပွဲသဘင်ကြီးမှာခொနည်းရဲ့လုံးလုံးမိုးရွာသွားတယ်တဲ့နော်ခொနည်းရဲ့လက်ပြီးရောမိုးလဲဆဲပြီးရေလဲကျပြီဆိုတော့ကဲတို့ဟိုဘက်ကကူးကြမလားစဉ်းစားကြတယ်စဉ်းစားကြည့်တော့ဒီမှာရောင်းဖို့လာတာမရောင်းရဘဲနဲ့တော့ငါတို့မပြန်နိုင်လက်ခတ်ပွဲသဘင်မရှိလဲတို့အရောက်သွားမှာပဲအဲ့တော့တွားကြရအောင်ဆိုပြီးတော့မြစ်ကိုဖြတ်ကူးပြီးတော့ဟိုဘကန်းကိုရောက်ဟိုကန်းမဟိုဘကန်းကိုရောက်တော့မြို့မလမ်းမကန်းတနေရမှာသူတို့လှည့်တဲ့စကန်းစကန်းချပြီးတော့စဉ်းစားကြတယ်နဲနေလေအောင်မြင်းဆောင်မကြံအိမ်တွင်ဘုံပါမကြံရအောင်တမျိုးလုံးပြောတဲ့လက်ခတ်ပွဲတစ်ပင်မှာတနည်းလုံးလှုပ်ထားတဲ့လောက်ခတယ်ဆင်းရဲချမ်းသာအကုန်မွေးစုဆောင်ပြီးတော့အဲ့ဒီပွဲတစ်ပင်မှာလိုချင်တာတွေဝဲတနည်းမှတခါချင်းပါတဲ့ဒီပွဲတစ်ပင်မှာအကုန်လုံးကသုံးညဖြုံးကြပျော်ပါကြတာကိုအခုလက်ကပွဲတစ်ပင်ပြီးပြီဆိုတော့မြို့သူမြို့သားတွေမှာလည်းလက်ကြံပဆံမရှိတော့သူတို့သွားပြီးတော့လက်တံစကန်ချလို့လဲဝယ်မဲ့သူမရှိတော့တစ်ထဲစနှစ်ထဲစဟိုကဒီကနည်းနည်းပါးပါးဝယ်တာတော့ပဲရှိတယ်စိတ်ပြည့်စရာကောင်းလိုက်တာဈေးရောင်းရတာနော်ဒါပေမဲ့လို့မဟာဒနာကုံတွေကတွေးတယ်မရောင်းရဘဲနဲ့တော့ငါမပြန်ခိုးနဲ့ဒီနဲ့လမ်းခီးစေးကလည်းနည်းနည်းကုံတာမဟုတ်ဘူးအဲ့တော့ဒီနဲ့မရောက်ရရင်နောက်နှစ်အထိစောင့်ရောက်မယ်တဲ့ဇွဲမကောင်းလားကောင်းပါဘူးနောက်နှစ်အထိစောင့်ရောက်မယ်မိုးလေးလာလုံးဒီမှာနေမယ်ဆောင်းလေးလာလုံးဒီမှာနေမယ်နောက်နှစ်ကຫນွေလေးလာရောက်လို့ငက်ကပွဲတပင်ရောက်မှဟောရတဲ့ကုံအောင်ရောက်ပြီးတော့အမြတ်ဆုံးကြီးပွေပိုက်ပြီးတော့ဗာရာဏသီပြန်မယ်တဲ့ဆုံးဖြတ်ချက်ချပြီးတော့ကုံတဲ့900အကုန်လုံးနေကြတယ်အဲ့ဒီလိုနေနေတဲ့ချိန်မှာလည်းဖျားမှုရှိတဲ့တန်ဃာတော်ရှင်မြတ်ဒီတာဝတိမျိုးတဲကိုဆုံးကံကြွင်ရင်နဲ့အဲ့ဒီလက်တစခန်းဘက်ကိုရောက်ရောက်တဲ့အခါကျတော့မြတ်စွာဘုရားကမဟာဒနာကုံတယ်ကြီးကိုကြည့်ပြီးတော့ပြုံးနေတဲ့ဘုရားရှင်ပြုံးတော်မူရင်ဘုရားရှင်ရဲ့ခံတွင်းတဲ့ကဆွဲတော်လေးစုဆွဲတော်ဘယ်နှစုရှိအပေါ်ဘက်ကဆွဲတော်နှစ်စုအောက်ဘက်ကဆွဲတော်အဲ့ဆွဲတော်လေးစုကနေဖြူပွေးတဲ့ဩတာတရောင်ကြီးတော်တွေထွက်လာတယ်ထွက်လာတဲ့ရောင်ကြီးတော်တွေကမြတ်စွာဘုရားရှင်ရဲ့ဥကောင်းကိုလက်ရာရဲ့သုံးကျိန်ပတ်တယ်တဲ့အဲ့တော့ဘုရားရှင်ရဲ့နောက်နားမှာကတ်လိုက်နေတဲ့အရှင်အနန္ဒာကမျက်နှာတော်ကိုမပူရတော့လည်းပဲဘုရားရှင်ဥကောင်းမှာဖြူပွေးတဲ့ဩဒါတရောင်ကြီးတော်တွေလက်ရာရဲ့လဲနေပြီဆိုရှင်းမှာဘုရားပြုံးတယ်လို့သူကအလိုလိုသိတယ်။နောက်ကကြည့်ရင်သိတော့မြတ်စွာဘုရားဘယ်လိုအကြောင်းကြောင့်ပြုံးတာပါလဲဘုရားပြုံးတော်မူခြင်းအကြောင်းရင်းကိုတပည့်တော်မိန့်တော်မူပါဘုရားအဲ့တော့မှမြတ်စွာဘုရားရှင်ကိုတော်မြတ်ကจิตตอนันตะโหมาตุ่ยล่ะมหาธนะกုံเตตุ่ยบาเนี่ยญัสสวะพะยาเอ๊ะเตะตุ๊สึกกู้เตมาโมลีละลงดีมาณีเมซ้องลีละลงดีมาณีเมนาวนิคะนักขัดปวยตะเป็นยောက်มาอะเถ่เล็กติกုံอองยောက်ပြီးတော့ไปสั่นตะบุ๊ดตะไบเนี่ยเปลี่ยนเลยลูกตุ๊สึกกู้ยินดีเด้นาวคนเนี่ยจ่ายยินตู่ตีร่อมเลยสร้าตู่ไม่ติชาบูเด้เนาะလုံးမယ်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 ဒါတွေပဲသူတိတ်တွေးနေတာနော်ခွန်ရဲ့ကြံရင်သူသေးမယ်လို့သူမသိဘူးတဲ့အဲ့ဒီလိုလဲပြောလိုက်ကောမြတ်စွာဘုရားတပည့်တော်ဆုံးကံကြွားပွင့်ပြုပါဘုရားဆိုတော့အရှင်အနန္ဒမထေရမြတ်ကမဟာဒနာကုံတယ်ရှိတဲ့အဲ့ဒီလက်တစကံဘက်ကိုဆုံးကံကြွားသွားရောဟိုရောက်တော့ကုံတယ်ကအရှင်အနန္ဒကိုဆုံးနှောင်းတယ်ဆုံးနှောင်းတော့အရှင်အနန္ဒကကုံတယ်ကိုကြည်ပြီးတော့ဘုရားရှင်ပြောတဲ့စကားကိုပြောပြတယ်။ကုံတဲ့သင်္ဘာလုံးမလို့လေ။အာတပိတော့မိုးလေးလာဒီမှာနေမှာဖျက်ဆောင်းလေးလာလက်ဆက်နေအောင်မှာမရောင်းရတော့မပြန်ဘူး။နောက်နေ့ကလက်ခတ်ပွဲတစ်ပင်ရောက်မှအကုန်ရောင်းပြီးတော့ပြန်မယ်ဗျာ။ကုံတဲ့တဲ့တတဝတို့ရဲ့အသက်ကိုဘယ်သူမှအတိအကျမသိဘူးနော်။အဲ့လိုပြောလိုက်တော့ကုံတဲ့ကဘာဖြစ်လို့လဲဗျာ။တပိတော့အသက်အန္တရာယ်ရှိလို့လား။ရှိတဲ့တကားတော့တကားတော့နောက်ခွန်ရဲ့ကြာရင်ပေမယ်လို့မြတ်စွာဘုရားမိန့်လိုက်တယ်။ကဲသူသိခွင့်မရဘူးလားရပါပါဘုရားသိခွင့်ရသွားတယ်နော်အဲ့ဒါဘုသူကြောင့်မြတ်စွာဘုရားကြောင့်ဒီနေရာမှာတရားဒဂမတွေနားလည်ဖို့ကကြိုတင်မှန်းဆသိခွင့်မရတဲ့အရာ၅မျိုးရှိတယ်တဲ့နော်တတ္တဝါတွေတတ္တဝါတွေမှာကြိုတင်မှန်းဆသိခွင့်မရတာ၅မျိုးတဲ့နော်
สุไลอัตเตเปเญญะเชมีปาจันนะเตชามะตินายอัตเตเปเญะเชมีปาจันนะเตชามะตินายตูตูนางาตัตวะเตยะโตรเหอัตเถเบยุเบญญะชีเมบะลောက်ติเนยะเมลุบะดูติดูอะเต80ยอมมาเตมาดูอะ80มาดูกะ90ลောက်บะดูมะอติจะมะติบูเตเนาะณีกั่นชีตะลောက်ดอเนยะเมโกกั่นกะเบลောက်ปาเรลุบะดูมะมะติบูเตอะกุมหาทานะกုံเตจีซันไสกู้เย็นเนดาโมลีละณีอุมาဆောင်လေးလာနေဦးမှာနောက်တဲ့ခါနွေလေးလာနက်ခတ်ဘွဲ့တပင်ရောက်မှာကွန်အောင်ရောင်းပြီးပြန်မှာခုနှစ်ရက်ကြာရင်သူ့တိမယ်လို့သူမသိချဘူးတဲ့အခုရောက်နေတဲ့တက္ကະကမတွေရောကိုဘယ်နောက်တိနေလို့အသက်ဘယ်လောက်ရှိမယ်လို့ဒီထဲမှာသိတဲ့လူရှိလားအဲ့ဒါဘုရားကဇီဝိတံဖြာတိကာလောစဒေဟနိခေပနံကတိပင်စေတ္တဇီဝလောကတမိန်အနိမိတာနာနာယရေတဲ့ตุตุงางาตัตวะริยะอัตเถเบยล้วยเบญญะชีเมลุเบดูมะไม่ติจะบูเด้เนาะเบยล้วยเบญญะชีเมลุไม่ติได้ด้วยเบลุ2ลงกวินหามะเลยแกอะนี้ซะซงโกด้วยอโจชีอ๋อเบลุ2ลงกวินมะเลยอะเฉิงมะยวยเตนายเน่เอ้อล่ะดิ2ลงกวินมาเนาะโอ้โดเงบาดีเด้จ้ํามายีอ่ะก่องจองๆมีเป้เจเจเนงเงดอไม่ผิดไหนบาบูลุเอ้อดิโลดิต้วยหินกู้ตูโกเม็ดตัดเด้เนาะเน่ดีเด้ကျမ်းမရဲ့တောင်းတောင်းကြီးဂျိုးကနဲ့ပြက်ကနဲ့မဖြစ်တတ်ပါဘူးဘာမှအကြောင်းမှမရှိတာဒီလိုတွေးလိုက်တာနဲ့ဒီမှာနဲ့ရပါသေးတယ်ဟိုကတရားလေးလုံးလို့ရပါသေးတယ်နော်အဲ့ဒီလိုတွေစိတ်ထဲကပေါ့သွားလို့ရှိရင်ကုသိုလ်တွေရော့သွားလိမ့်မယ်တဲ့နော်အချိန်မရွေးပေးနိုင်တယ်လို့နှလုံးသွင်းနိုင်လို့ရှိရင်ဘယ်နည်းတရားမှမသိဘူးအချိန်မရွေးပေးနိုင်တယ်အချိန်မရွေးပေးနိုင်တဲ့အတွက်အသေးမဦးခင်ကုသိုလ်တရားလက်ဦးအောင်မှာစူးစမ်းလောက်ရမယ်ဒီအပြင်လေးဝင်လာတာနဲ့ကို့အတွက်အကျိုးမရှိဘူးလားရှိလားမှန်ပါဗျာဒါကြောင့်မြတ်စွာဘုရားကဘယ်၍ဘယ်မြတ်အသက်ရှင်မယ်ဆိုတာဘယ်သူမှကြိုတင်မှန်းဆသိခွင့်မရဘူးလို့အဲ့ဒီသဘောကိုလည်းနှလုံးသွင်းဆင်ခြင်ပါတဲ့နော်မှန်ပါဗျာဒါလူတိုင်းလူတိုင်းနှလုံးသွင်းရမှာနော်မှန်ပါဗျာတို့ဘယ်၍ဘယ်မြတ်နေရမယ်ဘယ်လောက်ထိအသက်ရှင်မယ်ဘယ်သူမှကြိုတင်မသိနိုင်ဘူးချိန်မရွေးသေးသွားနိုင်တဲ့လန်ထန်းလာတာမြင်ရတော့လေကန်ထန်းလာတာဘယ်သူမှမသိတဲ့အတွက်ကိုယ်ကံဘယ်လောက်ပါတယ်မသိလို့ဒီလောက်ဒီလောက်မှန်းထားတော့လည်းပဲကိုထင်းတို့ဖြစ်မလားပဲနဲ့ကိုမထင်မှတ်တဲ့အချိန်မှာပဲသေပေါက်သေးဝရောက်လို့သေဝင်းတွေကြုံနိုင်တယ်အဲ့ဒီလိုလေနှလုံးသွင်းလိုက်လို့ရှိရင်ဩသေခြင်းတရားဆိုတာချိန်မွေးရောက်လာနိုင်တဲ့အတွက်အသေးမအိုးခင်ကိုတို့တရားတွေလက်ဦးမှုရအောင်ကိုနောက်ပါမဲ့ကိုတို့တွေကိုကိုစူးစမ်းလုပ်လို့ရအောင်တန်တရာဝဆင်းရက်ကထွံ့မြောက်ကြောင်းကောင်းဖို့ကိုတို့ဝိပဿနာအလုပ်တွေကိုဒီနေ့ပြောရင်ညံအလုပ်တွေကိုကြိုးစားပြီးတော့တို့လှုပ်ထမ်းမှဖြစ်မယ်လို့ဒီလိုလေးနှလုံးသွင်းလိုက်ရင်တရားဓမ္မတွေမှာအဲ့ဒီအသက်ဘလောက်နေရမယ်မသိဘူးဆိုတာလေးတစ်ချက်နှလုံးသွင်းတာနဲ့ရလာမယ်ကုသိုလ်တွေအများကြီးမရှိဘူးလားရှိပါဘူးကုသိုလ်ဖြစ်ခွင့်ရပါမယ်နော်ကြည့်နောက်တစ်ခါဆိုလိုက်ဘယ်အနာဖြင့်တန်ဘေယမံဒေချာဇာနာမသိနိုင်เถระนาภิญตังเถระนาภิญตังเตยมังเตยมังเตชะจานะมะตินายเตชะจานะมะตินายเตยดอเตยดาดอจิ้งดิเตยมาเนาะครับเตยดาจิ้งดิเตยมานัตถิสาตัตตะอัมมรณะมวยลั่นเยมะเตยดาเตยมาไม่ใช่ผู้ดังจองจิ้งดิเตยมาだใบแม้เบยโยคะเนี่ยไปเหมือนลูกบดุติไม่ใช่ครับตะโชเลยสกาลีเดียวๆเนี่ยตะตองตะตะอัตถะผัดตัวละดิရှိတယ်အမေတချို့ကလည်းအားကျစရာမရှိအားကျတယ်အမလေးတို့အသေးကောင်းလိုက်တာတဲ့တို့လူတရားရင်ကောင်းမယ်တဲ့သူကအားကျတယ်နော်တို့လူတရားမယ်လို့အာမခံချက်ရှိတာဘယ်ယောဂနဲ့ကိုတရားမယ်လို့ဘယ်သူမှမသိနိုင်ဘူးတဲ့ကိုရင်ရှေးကကိုတူကံပစ္စုပန်အထောက်ပံ့အလျော်စွာတက်တောင့်တက်တာသိခွင့်ရခြင်းလည်းရမယ်နော်ဒါပေမဲ့တက်တောင့်တက်တာသိရတယ်ဘလောက်ပဲပြောပြောမရဏပိဒုက္ခမရဏဟာဘာတစ္စာချမ်းသာတယ်လို့ဘုရားတစ်ချက်မှမဟုတ်ပဲဘူးเนาะပေခြင်းတရားဟာဆင်းရဲတက်တက်ဖြစ်တဲ့အတွက်အဲ့ဒီအချိန်အတွက်ကြိုပြင်ထားရမှာเนาะကဲယောဂကလည်းပေခံနီးမှာအလူအလဲအဲ့ရတဲ့လဲပြီးတော့ကဲပါယူပါတစားစားနဲ့ပေသွားတဲ့လူတွေကိုမျက်စိရှိမှာအများကြီးပဲရှိတယ်เนาะအဲ့ဒီလူတွေကြီးလိုက်လို့ရှိရင်ကိုကတစ်ခါတစ်ခါမှအဆိုးဆုံးကိုတွက်ဆပြီးတော့ပြင်ထားရတယ်တဲ့เนาะ
သူတို့လူများတေခဲ့မယ်ဆိုရင်သူတို့လူများခံရခဲ့မယ်ဆိုရင်ငါတိခံနိုင်စွမ်းရှိပလားနော်ဘာလို့မေးရမှာကိုကိုကိုမေးရမှာဘုန်းကြီးက18နှစ်သားလောက်တုန်းကတရားအထုတ်တယ်တော်တော်လေးကြိုးကြိုးစားစားအထုတ်တယ်ထိုက်တဲ့မြန်ဉဏ်လေးလည်းဖြစ်ခွင့်ရတော့ဘုန်းကြီးကကိုကိုကိုကျင့်တယ်ကျင့်တယ်ပြီးတော့မှငါအတော်ဟုတ်နေပြီဘောစိတ်ကထင်တာအဲ့ဒီ18နှစ်သားမှာပဲဘုန်းကြီးတညတော့ဘိုက်အောင်အောင်နာမညဆန္ဒလိုက်ကြောမှဘယ်ဆရာမှခေါ်မရတဲ့ချိန်ဘုခိတော်ကဖြစ်တာကိုဘယ်ဆရာမှခေါ်မရတဲ့ချိန်မှာအောင်လာကဲရှူတာပေါ့မှတ်တာပေါ့ဆိုပြီးတော့ရှူကြမှတ်ကြကြာကြာပြင်းထန်လာတော့ဒီဇိုင်းမမတနေရာတဲကနေစူးစူးဝဝအဲ့ဒီလိုဖြစ်လာတာတကဘိုက်တဲ့ကိုပွေပတ်ထိုးပြီးအောင်လာလေလေထိုးတာနေမှာပေါ့ရှူရင်ရှူရင်နဲ့မရှူနိုင်တော့မရှူနိုင်တော့မှဩငါလိုပါသေးလားအချိန်မရွေးနေတရားပြန်တော့ရမယ်ကိုကိုကိုတတိလေးဝင်သွားတာနော်မှန်ပါပါဗျာဘယ်လိုနှလုံးသွင်းလိုက်လဲဒါနဲ့အသက်ကိုယူသွားမဲ့ယောဂမဟုတ်သေးဘူးအသက်ကိုမယူသေးတဲ့ယောဂတော့ဒီလောက်ပြင်းထန်လို့ရှုလို့ရလိုက်လွတ်သွားလိုက်ရှုလို့ရလိုက်လွတ်သွားလိုက်ဖြစ်နေသေးရင်အသက်ကိုယူမဲ့ယောဂဟာဒီထက်ပိုဆိုးမှာမှန်ပါဗျာဒါတော့နင်ဒီဇိုင်းမမှန်လက်မလွတ်တမ်းမရှုနိုင်သေးဘူးဆိုရင်ပေလောက်တဲ့ယောဂကြရင်နင်ဘယ်လိုလုပ်ရှုနိုင်မလဲအဲ့တော့နင်အများကြီးလိုသေးတယ်နေကြိုးစားကိုယ့်ကိုယ်တတိပေးရတာနော်မှန်ပါဗျာအဲ့တော့ကိုကတွက်ကြည့်ရတယ်ကိုရှိမှသေကောင်းပေါင်းတယ်ဖိုးလိုက်ဖိုးလိုက်နဲ့ဖြစ်ပြီးတော့အလူလဲခံသတိတွေလစ်သွားမိမျောသွားပုံကိုယ်တွေရှိတယ်နော်မှန်ပါဗျာအဲ့ဒီလူတွေကြည့်လိုက်ရင်ဩသူတို့မှမသေးခင်ခံနေရတာကြည်စမ်းကြည်စမ်းအဲ့ဒါတွေကြောင့်ပြင်းထန်လို့အာကျဉ်လို့သတိတွေလစ်ပြီးတော့ကိုယုခံရနေအဲ့မခံနိုင်လို့သေရင်မခံနိုင်တာဘာလို့ခေါ်လဲဒေါသဒေါသနဲ့သေရင်ငရဲပြေတဲ့နင်ဖြစ်လာတဲ့အဲ့ဒီဒဏ်ချက်တွေကိုခံနိုင်စွာရှိပလားဘာလို့မရမှာကိုကိုကိုမေးဘုန်းကြီးတို့အဲ့ဒီ18နှစ်သားတော့ဘိုက်တစ်ခါအောင်းလိုက်တာနဲ့ကိုကိုတွေ့ပြီးသားဖြစ်သွားတာနော်အစောစောတုန်းကတော့ဟုတ်တိပတ်တိကိုကိုကိုထင်းလို့ဖြစ်လာရင်ရှုနိုင်တော့ပါတယ်လို့နှလုံးသွင်းတာတကယ်တမ်းအပြင်းအထန်ဖြစ်လာတဲ့အချိန်ချွေးသီးချွေးပေါက်ကြလောက်တဲ့အချိန်လဲရောက်ရောလွတ်လိုက်ကြိုးစားပြန်ရှုလိုက်လွတ်သွားလိုက်လွတ်သွားတယ်ဆိုတော့မလီအောင်းလိုက်တာလို့တတိလည်းတို့ညီးမိတာနော်ပါဗျာအေးလွတ်လိုက်ပြန်ရှုနိုင်လိုက်အိုးငါညီးလို့မဖြစ်ဘူးလေငါရှုမှဖြစ်မယ်ဆိုပြန်ရှုလိုက်ဒါပြင်ထန်တော့လွတ်သွားလိုက်အဲ့ဒီလိုဖြစ်တဲ့ချိန်လေးမှာပဲဘုန်းကြီးကိုကိုကိုတတိပိလိုက်တဲ့နင်တာပေလောက်တဲ့ယောဂမဟုတ်သေးဘူးပေလောက်တဲ့ယောဂမဟုတ်တာတောင်နင်ဒီလိုဖြစ်ရင်ပေလောက်တဲ့ယောဂနဲ့နှိမ့်ဆက်ရင်ဒီထက်ပိုပြင်းပြီအဲ့ဒီချိန်မှာနင်လွတ်သွားမယ်လွတ်တဲ့ချိန်နဲ့နင်ပေရင်တော့နင်ဒုက္ခအဲ့တော့နင်အများကြီးလိုသေးတယ်နင်ကြိုးစားကိုကိုကိုတတိပိလိုက်တာနော်အဲ့လိုပဲတခါတခါမှတွေလဲကိုပတ်ဝန်းကျင်နယ်ပယ်မှာအပြင်းအထန်ခံပြီးမှပေရတဲ့လူတွေရှိပါတယ်တဲ့နော်အဲ့ဒီလူတွေကိုကြည့်ပြီးတော့နင်သူတို့လိုတွေ့ကြုံလာရင်ခံနိုင်ရှိပလားတတိမလစ်အောင်မငြီးသွားအောင်ကုသိုလ်ဖြစ်အောင်အာယုံလေးမှာဒီဇိုင်းမမတတိကရှုမှတ်နိုင်အောင်နင်စွမ်းရည်တတိပြည့်ပလားကိုကိုကိုမေးမပြည့်သေးရင်ကြိုးစားနော်အဲ့ဒါဘယ်အနာဖြင့်သိရမယ်ဆိုတာဘယ်သူမှမသိနိုင်ဘူးတဲ့မသိနိုင်တဲ့တရားလေးကိုဆင်ခြင်ကြည့်ရင်ကို့အတွက်အကျိုးတစ်ခုတော့ရှိရမှာနော်ကဲဘုန်းကြီးတို့မှာဒီလိုနှလုံးသွင်းလိုက်တဲ့အတွက်အကျိုးတစ်ခုမရောက်လည်းရတယ်နင်လိုသေးတယ်နင်ကြိုးစားအားထုတ်ရမယ်ဒီပြီးလေးရတယ်နော်အဲ့ဒါအကျိုးမမြောက်လည်းများလားများတယ်ရှေ့ကလည်းတွက်လိုက်တဲ့အချိန်မရွေးသေးနိုင်နဲ့အချိန်မရွေးသေးနိုင်တဲ့အထဲမှာနောက်တခါဘယ်ယောဂနဲ့ပြန်ရမယ်လို့မသိတဲ့အတွက်တကယ်အပြင်းထန်ဖြစ်လာတဲ့အချိန်မှာနင်သတိမလွတ်တမ်းတိခန့်ရှုပွားပြီးတော့နင်သေသွားနိုင်ပလားအဲ့ဒါလေးမေးလိုက်တော့အဖြေကပို့ပြီးတော့ခိုင်မာသွားတာပေါ့နင်လိုသေးတယ်ကြိုးစားလုပ်အောင်နော်အဲ့တော့ယောဂီတွေလည်းပဲဘယ်လိုယောဂနဲ့ပြင်မယ်ဆိုတာမသိတဲ့အတွင်းပြင်းထန်တဲ့ယောဂများကြုံလာခဲ့ရင်တို့အဆိုးဆုံးကိုနှလုံးသွင်းပြီးတော့ပြင်ထားရင်ကဲသူတဲ့သက်တာတာနဲ့တွေ့တော့ကိုယ့်အတွက်ပိုအဆင်မပြေဘူးလားပြေပါဗျာအဆိုးဆုံးနဲ့တွေ့ရင်ခံနိုင်ရရှိအောင်ပြင်ထားတဲ့ပုံကူဟာအဆိုးဆုံးနဲ့တွေ့လဲခံနိုင်တယ်လို့သူတဲ့သက်တာရင်လည်းကိုယ့်အတွက်ပိုအဆင်ပြေတာပေါ့နော်ဒါကြောင့်မလေးငါနဲ့သူတို့လိုတက်တော့သက်တာလေးနဲ့တချို့ကလည်းတွေ့တယ်မလေးရှင်ဖျားရဲ့တဲ့တိတ်ကိစ္စမရှိပါဘူးတဲ့မခံနိုင်လို့ရှိရင်လည်းဆေးလေးပါလေးထိုးလိုက်တော့ခံနိုင်သွားတာပေါ့တဲ့ဆေးထိုးတယ်ဘုန်းကြီးကစဉ်းစားကြည့်တယ်ဆေးထိုးတော့တတိရှိသေးလားကုသိုလ်တွေအာရုံပြုဖို့မရတော့ရှုမှတ်ဖို့လည်းမရတော့ဒီနည်းဟာမကောင်းတော့မှန်ပါဗျာလူမှုရေးရှုတော့မှကြည့်ရင်တော့သူခံနေရတာမကြည့်ရလို့ကျန်တဲ့ပုံကိုယ်တွေကလှုပ်ပေးလိုက်တယ်ဟုတ်တယ်လို့ထင်ရတော့လည်းဘာသာရေးရှုတော့မှကြည့်ရင်သူဟာအတိနဲ့တတိလွတ်သွားပြီဆိုရင်ဒီဘဝလှုပ်တဲ့မြတ်ကုသိုလ်တွေပြန်အာရုံမပြုတ်နိုင်တော့ဘူးတဲ့နော်မရှုံဘူးလားရှုံတာရှုံတော့ပါဘူးရှုံနေဒီဘဝကုသိုလ်ဟာနောင်ဘဝကိုအထောက်ပံ့မပေးနိုင်ရင်တအားရှုံတာပေါ့နော်ဒါကြောင့်
အကောင်းဆုံးကတော့ကိုယ်တရားနဲ့ကိုယ်တတိကံရှုမှတ်နိုင်ဖို့ကြိုးစားတာအကောင်းဆုံးပါပဲတဲ့နော်ဈေးဝအာကဝမလားတရားအာကဝမလားတရားအာကဝပါအေးဒါအနာယောဂနဲ့ပတ်သက်လို့ဒီလိုနှလုံးသွင်းဘယ်ယောဂနဲ့ကိုယ်သိမယ်ဆိုတာမသိဘူးပြင်းရင်လည်းပြင်းမယ်တက်တာရင်လည်းတက်တာမယ်အဲ့လိုပြင်းပြင်းတက်တာတက်တာဘယ်လိုပဲဖြစ်ဖြစ်ကိုယ်ကတော့အဆိုးဆုံးတွက်ပြီးကြိုတင်ပြင်ဆင်ထားသူ့တဲ့တက်တာနဲ့တွေ့လဲကိုယ်အတွက်ကတော့အယံသိမယ်နော်အဲနောက်တစ်ခုဆိုလိုက်ဘယ်အချိန်မှသေရမှာသေချာจันทร์မသိနိုင်သေချိန်မှာသေရမှာသေချာจันทร์မသိနိုင်ဒီဘယ်ချိန်သေရမယ်လို့ဘာလို့သိမနေ့ကလားနေ့လေလားညနေလားအိပ်ကျော်နေရင်လားဘယ်သူမှမသိဘူးတဲ့နော်ဟိုးခွန်ကြီးတို့သိတဲ့တက္ကမကြီးတယောက်ဆိုရင်ဟင်းချက်နေရင်လည်းသိတာဒီချိန်ဟင်းချိန်ဟင်းတဲ့သူသိမယ်လို့ဘယ်လိုလုပ်ထင်မလဲမထင်တော့ပြင်လဲပြင်မထားဘူးเนาะဘယ်လိုသိတာလဲဆိုတော့ခင်းကနည်းနည်းဆိုတော့မိထိုးတယ်တော့မှာသဘောမိထိုးတယ်မိထိုးတဲ့ခါကျတော့မိကိုတည်းကအိုးထွက်လာတယ်အိုးထွက်လာတော့မိကတော်တော်နဲ့မတောက်တော့မိပြောင်းကင်ပြီးတော့မိမှုတ်တာအဲ့ဒါအာယူရှိုင်းတိုင်းမိမှုတ်တဲ့အာယူရှိုင်းတိုင်းမိမှုတ်တဲ့အခက်မတင်တော့မိပြောင်းကိုအထက်ကပြန်ဆွဲမထုတ်မိပဲနဲ့အဲ့ဒီခင်းလာကတ်ပြီးတော့တည်ထားပြီးပြန်ရှိုင်းလိုက်တဲ့ချိန်မှာအထက်ကမိကိုတည်းကလုံဆောင်ဝင်တာအဟုတ်အဟုတ်ဆိုနှစ်ချက်ပဲခေါ်လိုက်ရတယ်ပြီးရောကဲချိန်ရင်ပြုံရင်ပြေမယ်လို့ဘယ်သူသိမသိတော့ဘူးခင်ဗျအဲသူ့အိမ်ကမျက်စောင်းတို့ကဒကမကြီးကြတော့80ကျော်ပြီတဲ့ကျမကြီးကလည်းကောင်းတယ်အိမ်အောက်ကဈေးတဲ့ကဩသွားတော့သူကဟဲ့ဈေးတဲ့လာအောင်သူဝင်မယ်ပေါ့ကလထိုင်လေးပေါ့ထိုင်ပြီးတော့ပလက်ကလထိုင်မှာထိုင်ပြီးတော့ဈေးတဲ့ကလည်းအဘွားဘာဝဲခြင်းလို့လဲဟောဒီမှာကြည့်ဆိုပြီးတော့ဗန်းလေးရှိထိုးပေးတယ်အဲ့ဒါရှိကဗန်းထဲမှာအသေးနံလေးတွေဘာကောင်းမလဲငုံရွေးတာဒီဘွားကြီးခေါင်းမထောင်ခေါင်းမထောင်နဲ့ကြည့်လိုက်တော့အသက်ကမရှိဘူးနော်ဒီလိုဒီချင်းဒီလိုလုပ်နေရင်နဲ့ရှင်းမဲ့သိမဲ့ तू မသိဘူးသိမဲ့လို့ तू သိလားသိပါဘူးခင်ဗျာမသိဘူးချိန်မရွေးသိနိုင်တယ်တချို့လဲညာအိယာဝင်စကားလေးတပြောပြောနဲ့မနဲ့ကြမှာခေါ်မရခေါ်မရကြည့်လိုက်တော့အတက်ခါမရှိတော့ဘူးနော်အဲ့ဒါတွေကြည့်လိုက်လို့ရှိရင်တခါတခါမှလည်းအချိန်မရွေးသိနိုင်တယ်ချိန်မရွေးသိနိုင်တဲ့အတွက်ကြောင့်မို့လို့ကိုခန့်အချိန်မရွေးအစင်တဲ့ပြင်ထားပါ तू ခေါ်ရင်ကိုနိုင်ရမှာနော်ငင်းစံလို့ရတယ်မရဘူးတဲ့ဒါကြောင့်မလို့သူခေါ်တဲ့အချိန်မှာကို့အတွက်အမြဲတမ်းအဆင်ပြေဖြစ်အောင်ကို့ကိုယ်ကိုတရားလေးနဲ့ပြင်ထားတဘာဝကြတယ်နော်တချို့ကလည်းပြောတယ်ရှင်ပြရင်ဒီပေတဲ့အကြောင်းကြီးခဏခဏနှလုံးသွင်းရတာစဉ်းစားကြည့်ပေါ့နမိတ်မရှိနေမှာမရှိတဲ့ကဲနမိတ်မရှိဘူးလားရှိတာရှိတယ်လူတိုင်းကတနေ့ပေမျိုးဒီအကြောင်းဟာတွေးထားလို့ရှိရင်ရင်ဆိုင်ရတဲ့အချိန်မှာခံနိုင်ရည်ရှိပြီးသားဖြစ်တယ်နော်မထင်မှတ်ပဲပြုံးမနေဆိုလို့ရှိရင်မခံနိုင်ဘူးအင်မတန်အော်ထိုင်လန်တုံလုပ်တယ်နော်မှန်ပါဗျာဘုန်းကြီးတို့ယဉ်ကြီးတဲ့တက္ကမကြီးတယောက်လာလျှောက်တယ်သူဘယင်းကြီးကတုန်းကအပင်းစီဖို့ဖြစ်တော့တော်တော်လန့်တာကိုနေ့နေ့ညညစားတော့မစားနိုင်ဘူးဗျာတဲ့ငါတော့သေတော့မှာငါတော့သေတော့မှာဆိုပြီးတော့ငိုကြည့်နေရတာတဲ့ယောက်ျားကိုလည်းဖက်ငိုလိုက်ပြီးတော့ပြောသေးတယ်ငါ့ကိုနေမကင်နိုင်တော့ဘူးလားအခုသူလျှောက်တဲ့အချိန်မှာသူမသေးသေးပါဘူးနော်ယောဂကံသုံးရတဲ့အနေထားမျိုးလိုထင်ရလို့ရှိရင်ဂျုံကနေဆိုဘာဖြစ်သလားလန့်သွားတာပဲတဲ့နော်ကဲလန့်သွားတဲ့ခါကျတော့အဲ့ဒီလိုလန့်တဲ့အချိန်မှာသူ့မှာငကိုကလှုပ်ထားတဲ့အခံမရှိတော့ကဲနှလုံးသွင်းမယ်ရှုပ်ွားမယ်သိခံမယ်ဘယ်လိုလုပ်မယ်လုပ်လို့ရသေးလားမရဘူးအဲ့ဒီယောဂနဲ့ဖြစ်ပြီးတော့တပီတော့လည်းတရားနယ်တဲ့ရောက်ရောဗျာတဲ့ဘသူကသုံးမလိုက်တာယောဂကသုံးမတာနော်အမလီတရားသုံးမတယ်မထင်နဲ့ပါဆုံးမလားယောဂကဆုံးမလိုက်တာတေကံပေါင်းနေဖြစ်တော့မှနင်းအချိန်မရွေးသိနိုင်တယ်လို့လည်းပြီးရောဟဲ့ကြီးမကြောင်းသွားပရိလေးစိတ်ဥပုပ်လေးဆောင်ဒါလေးလောက်ရမှာမဟုတ်ဘူးငငယ်တဲ့တရားရှုမှဒီလိုပပေးတွေကြုံလာလို့ရှိရင်ဒီလိုခန္ဓာရင်ရှိအောင်လို့စောစောတည်းကလှုပ်ထားမှအဲ့ဒါတရားကဆုံးမလိုက်တော့သူတရားကြောင်းကံရောက်တရားတွေနာနောက်တော့လည်းခန္ဓာရင်လေးရှိသွားတယ်နော်အဲ့တော့အချိန်မရွေးသိနိုင်တယ်အချိန်မရွေးပြင်ထားရမယ်အဲ့ဒါလေးလည်းနှလုံးသွင်းရမှာနော်ကဲနောက်ဆိုလိုက်ဘယ်အယမ္မာသေရမှာသေရမှာသေချာจันทร์မသိနိုင်ဘယ်အယမ္မာသေရမှာသေရမှာသေချာจันทร์မသိနိုင်ကဲသေတော့ဘယ်ယမ္မာသေရမယ်လို့သိလားမသိပါဘူးခင်ဗျာတို့ကတော့မြို့မှာနေမြို့မှာပဲသေမယ်လို့တရားပြပြောမရဘူးနော်တော်ကအမျိုးတွေဆွေတွေစီသွားလဲရင်လည်းပြန်မလာတဲ့လူတွေ
အများကြီးပဲเนาะတို့လည်းတော့မှနေတော့မှသိမဲ့ပြောပြီးတော့မြို့အလဲသွားရင်ဆေးကုတဲ့ရင်နဲ့ပဲပြန်မလာနိုင်တဲ့လူတွေအများကြီးပဲကုန်းပေါ်မှာနေလို့ကုန်းပေါ်ပဲသိမယ်လို့လည်းပြောလို့မရဘူးเนาะကုန်းပေါ်နေတဲ့လူတွေရေထဲမှာသိရတာအများကြီးပဲတဲ့ဟိုတုန်းကဘုန်းကြီးတရားမဟောသေးခင်စာတက်တက်ချတဲ့အချိန်တုန်းကဘုန်းကြီးရှိကိုကလေးတယောက်နဲ့အတဲမိသားစုတစုကမိန်းကလေးက၄ယောက်မွေးတာတဲ့ယောက်ျားလေးက၁ယောက်ထဲအလုံးဝိုင်းချစ်ကြတာ၃လို့အဲ့ဒါဘုန်းကြီးလာအပ်တယ်ဒိမ္မာရေးချရှိအောင်သင်ပေးပါဖေရဘုန်းကြီးကလည်းအဲ့ဒီကလေးလေးသင်ပေးလို့ကလေးလေးကလည်းတော်တော်လိမ္မာတယ်တော်လဲတော်တယ်အဲ့တော့ကိုရင်ဝင်းနဲ့ပျော်လားဆိုတော့ပျော်တယ်တဲ့တပည့်လူမထွက်ချင်တော့ဘူးတဲ့အဲ့ဒါနဲ့သူ့မိဘတွေခေါ်ပြောတယ်ဟေးကလေးကမထွက်ချင်ဘူးဆိုနင်တို့ထားလိုက်ပါလားဒါပေမဲ့အဖေဖြစ်သူကကြောင်းစရာလော့ကီဘက်ကိုအာတန်တော့မပျော်လို့များထွက်ခဲ့တော့လို့အဲ့အတွေ့လေးတခုတည်းနဲ့သားကိုအတင်းချောက်မော်ပြီးထွက်ခိုင်းကလေးကလည်းငိုမထွက်ချင်နောက်ဆုံးတော့အတင်းသင်္ကန်းဆွဲချွတ်တဲ့ဘွားကိုရောက်အောင်ဘုန်းကြီးတို့မရှိပါဘူးဘုန်းကြီးမရှိတဲ့အချိန်မှာသူအဲ့လိုလုပ်လိုက်တော့ကလေးကလူဖြစ်သွားအောင်အဲ့လိုနဲ့မိုးရင်းကြောင်းပြန်လဲတဲ့ရောကလေးတို့တဘာဝကြောင်းအပြန်တော့အေးလေးချသူတို့အိမ်ပိုင်နဲ့ခြံဝင်းလေးတခုရှိတယ်အဲ့ဒီခြံထဲမှာရေကန်ရှိတော့ရေသွားကုန်မယ်ဆိုခြံအလုံးသမားလေးနဲ့နှစ်ယောက်သွားတာပြန်လာတော့အဲ့ဒီမှာရေကွင်းနဲ့ရေနစ်ပြီးတော့ဆုံးသွားတာအဲ့ဖေကကြောင်းကပြန်ရောက်တော့ကလေးပဲမလဲမေးလိုက်တော့ဟဲ့ခြံထဲသွားတာပဲဇနီးဖြစ်သူကပြောတယ်ငါလိုက်သွားအောင်ပဲလို့ကြည့်လိုက်တော့ဟိုမှာဖနက်ကလေးချွတ်ထားတယ်အင်ကြီးလေးတွေချိန်ထားတယ်ဒါပဲတွေ့တယ်လူမတွေ့တော့ဆိုတော့ငါသားဒီထဲမှာပဲဆိုတော့အတင်းခုန်ချတာဖေကလည်းရေနဲ့မတိခင်သူကလည်းနှလုံးရပ်ပြီးတော့ဆုံးသွားတယ်နေတာကတော့ကုန်းပေါ်မှာသေတော့ရေထဲမှာဘယ်ရမှသေရမလို့ဘသူမှချက်ချက်နာနာမသိနိုင်ဘူးနော်အဲ့ဒါလာပြီးတော့ငိုတယ်ဆရာတော်စကားနားထောင်ပြီးတော့လူမထွက်ခိုင်းရင်ကောင်းပါဗျာပြောပြောပြီးငိုတယ်ဒါပေမဲ့လို့နောက်ကျသွားတယ်တဲ့နော်ပြောလိုတာကတော့ကုန်းပေါ်မှာနေလို့ကုန်းပေါ်မှာသိရမယ်လို့ပြောလို့မရဘူးနော်ဘယ်ရက်မှသိရမယ်လို့ဘယ်သူတိကြသိသိရပါဗျာအေးလေရင်ပြန်ပေါ်မှာသိသွားတာနေလေအများကြီးပါပဲတဲ့ဒါကြောင့်တို့ဘယ်ရက်မှသိရမယ်မသိဘူးအဲ့ဒါဘာနှလုံးသွင်းရလဲတချို့ကလည်းပေကံပြီးမှโอ้ตะยาลีเนนโตตริเปยอ๋งเนาะพ่อยี้เป่นเป่นเนาะงากู้โตลุขึ้นอ๋อเนนโตตริเปยอ๋งเนาะပြောတယ်เอ้ดิโลอาฉีนี่မျိုးซုံရင်ต่อดาบ่เนาะเอ้ดิโลหมုတ်เป็นเนต่อได้ตั้วနေเนี่ยเป่นแม้ยินตะคุกุซี้ตั้วနေเนี่ยเป่นแม้บินน้ามาพ่อยี้ไม่ရှိตริเปยแม้ตูไม่ရှိเป่นเนี่ยดิโลမျိုးတွေเนี่ยไม่จုံနိုင်หูล่ะไม่ได้ครับเอ้ดิโลจုံรู้ရှိရင်เบ้ลูกโกอากูอ่ะมะล่ะกกโกอากูอ่ะมะกกโกอากูซูกูจูจินลุกทาตะยาเนาะမင်းမို့ရင်အဲ့ဒီချိန်ကျမှဘေးကတော့ပေးမဲ့လူမရှိသတိပေးမဲ့လူမရှိနဲ့ကိုယ်ပဲတမလွန်ဒုက္ခရောက်ပါတဲ့နော်ဒါကြောင့်ဘယ်ရက်မှသိရမယ်ဆိုတာမသိတဲ့အတွက်ပေကံဤငါးနာမှတယောက်တည်းမှလည်းမရှိဘဲဖြစ်နိုင်တယ်တချို့အိပ်ပျော်နေရင်ပေးတဲ့လူတွေကြည့်တယ်ဘယ်သူမှမသိလိုက်ဘူးတဲ့ကဲအိပ်ခံပေကံဤတော့သူယောဂဖြစ်မှာပေါ့ဒါပေမဲ့လူလည်းဖြစ်တဲ့ချိန်မှသူလည်းကောင်းကောင်းမလုပ်နိုင်တော့ဘေးကလူလည်းမသိဘူးဆိုတော့တယောက်တည်းခံတယောက်တည်းပေးအဲ့ဒါဘေးလူအားကိုးလို့ရအောင်မလားရအောင်ဒါမျိုးကိုတေကန်ဒီအတွက်သူများကိုအားမကိုးနဲ့ကိုကိုကိုအားကိုးအခုတည်းကကြိုတင်လှုပ်ထားမှာနော်မှန်ပါဗျာဇွဲပြော့လို့ရပါမလားမရဘူးတဲ့နော်နောက်ဆိုလိုက်ဘေဘဝတာသွားရမှာသေချာချမ်းနာမသိနိုင်ဘေဘဝတာตวายมาเตชาจันทะไม่ตินายเกติปี้เนี่ยเบบวชตวามั้ยลูกบดุติบดุมาไม่ติหูตวายมา5မျိုးရှိတယ်เนาะเทวมนุษย์ตานิริยะเนี่ยเปตตริษันลายันอศี5ดันตอกติเทวไปรู้ရှင်นับปิจมะปิเลยตัดနိုင်တယ်เนาะมนุษย์ตลูแลเปลี่ยนขึ้นနိုင်တယ်นิริยะงเยแลจำနိုင်တယ်တိရိစ္ဆာနာတိရိစ္ဆာန်ဘုံလည်းရောက်နိုင်တယ်ပေတပိတ္တလည်းဖြစ်နိုင်တယ်ဘယ်သွားရမယ်လို့ဘုသူတိမသိပါဘူးဗျာလူနဲ့နတ်ပြည်မှာဖြစ်ရင်တော့တက်တာဝင်ရတာပေါ့အပယ်လေးပါးကြသွားရင်သွားပြီအပယ်ဆိုတာတစ်ချိန်ကြရင်ပြန်တက်ဖို့ခဲတယ်နော်မှန်ပါဗျာဘာဖြစ်လို့လဲတိရိစ္ဆာန်လေးတွေကိုကြည်ကုသိုလ်စိတ်ရှိလားမရှိပါဘူးယောဂီတို့အိမ်ကိုဧည့်သည်တယောက်လာရင်လာတငယ်ချင်းစားသွားပါအောင်ဖိတ်ကြည့်တယ်နော်ဘုဒ္ဓဆေကနေဖြစ်ခွင့်ရသေးတဲ့ခွေးတကောင်စားနေတဲ့နေရာတခြားတကောင်သာလို့လာတငယ်ချင်းစားပါအောင်လို့ကြွေးတာအေးမြင်လိုက်တာနဲ့ဘာလို့အဲသွားဖြည့်ပြထတာမလာနဲ့နော်ဆိုလိုတာကသူတို့မှကုသိုလ်စိတ်ကလေးဖြစ်ခွင့်မရှိဘူးလို့ပြောတာတခါတလေဘုန်းကြီးကပလက်လက်လန်နေရင်းနဲ့မျက်နှာကျက်လေးကြည့်လိုက်မိလေးတွေနေတဲ့နေရာမှာအိမ်ကြောင်လေးတွေကလာနားတဲ့ပိုးကောင်လေးတွေစားလို့ဩသူတို့ရဲ့ဝမ်းစာကပ
ာဏာတိပါဒနေတိုင်းဒါပဲလုပ်မှာတို့အသက်ရှင်ရမှာကိုနော်မှန်ပါဗျာကုသိုလ်ဖြစ်ခွင့်ရှိတာရှိပါဘူးအဲ့တော့တိရစ္ဆာန်ဘဝဆိုတာကုသိုလ်ဖြစ်ခွင့်မရှိဘူးတဲ့ကုသိုလ်ဖြစ်ခွင့်မရှိတဲ့အတွက်အဲ့ဒီဘဝကပေလို့ကောင်းတဲ့ဘုံပြန်လာဖို့ဆိုတာမလွယ်ဘူးဒါကြောင့်အပင်လေးပုံဆိုတာတကြိမ်ကျပြီးရင်ပြန်တက်ဖို့တိတ်ခက်တဲ့အတွက်မကြအောင်တခါတည်းတည်ထားမှာနော်ငါတည်ပြီးဘယ်ဘဝသွားရမယ်လို့အာမခံချက်မရှိဘူးတဲ့ဘယ်ဘဝသွားရမယ်လို့မသိဘူးတခုတော့ရှိတာပေါ့သောတာပန်ဖြစ်ရင်တော့ငါတည်ရင်အပင်မကြဘူးလက်ကမောင်းခတ်လို့ရပြီသောတာပန်မဖြစ်သမျှတော့တည်ပြီးရင်ဘယ်ဘဝဆိုတာတိတိကျကျမတိနိုင်ဘူးအပင်လေးပန်းများကျသွားရင်အပင်ဆိုတာတကြိမ်ကျရင်ပြန်လွတ်ဖို့ခဲရင်းတယ်ဟဲ့ဒါကြောင့်အပင်မကြအောင်ငါကောင်းမှုကုသိုလ်တွေကြိုးစားလုပ်ထားမှာအဲ့ဒီလိုအတိလေးနဲ့လုပ်ဖြစ်အောင်လို့ဘုရားကဒီတရားတွေဆင်ခြင်ပါတဲ့ဘယ်နှပါလဲ၅ပါးကဲအခုမဟာဒနာကုံတဲကြီးမသိဘူးတဲ့သူသိမယ်ဆိုတာနော်အရှင်အာနန္ဒာနဲ့ပြောလိုက်ရောခုနှစ်ရက်ကလေးကြိုသိခွင့်ရတော့လားကြိုလဲသိခွင့်ရရောအရှင်ဘုရားဒါဆိုလို့ရှိရင်ဘုရားမှုရှိတဲ့တန်ဃာတော်ရှင်မြတ်တွေတပည့်တော်လှည့်တတ်စခန်းမှာခွန်ရည်တိတိဆုံးပုံပေးဆုံးလူကံကြွပေးပါဗျာတပိတော့ကုသိုလ်လုပ်တော့မှာပါလာတဲ့ကုံဒီလည်းပဲပုံစံကြီးရတာတော့ရှော့စေးတွေနဲ့သူရောင်းမှာပေါ့ရောင်းပြီးလို့ရှိရင်ရလာတာတွေနဲ့ဘုရားမှုရှိတဲ့တန်ဃာတော်တွေနေတိုင်းဆုံးလူဆုံးကအဲ့လိုဆုံးလူဆုံးကဆုံးလူဆုံးကနဲ့ तू ကခွန်ရည်ကြပေးမှာဆိုတော့ရှိသမျှအကုန်သူ့ရဲ့တမနွန်စရိတ်မယူလားယူလားယူတယ်ခွန်ရည်လည်းပြည့်ရောနောက်ဆုံးနေ့မှာဘုရားကတရားဟောတယ်တခါကြီးတဲ့အသိပညာမရှိတဲ့အချိန်မှာမိုးလေးလလုံးဒီမှာနေမယ်၊နှွေဆောင်လေးလလုံးဒီမှာနေမယ်၊နှွေလေးလဒီမှာနေမယ်ပြီးမှပါရမီကုံတွေရောင်းချပြီးပြန်မယ်လို့တခါကြီးစိတ်ကူးတယ်။အဲ့ဒါမသိမတော်စိတ်ကူးတာတတ္တဝါတွေဆိုတာအချိန်မရွေးသိနိုင်တယ်။စသဖြင့်ဘုရားကတရားတည်တနာဟောလို့တရားလဲဆုံးရောအဲ့တခါကြီးသောတာပန်ဖြစ်သွားတယ်တဲ့။မဥလာဥလာ။ဥလာ။ကြိုတင်ပြီလို့ဥတာနော်။မှန်ပါဗျာ။ဘုရားရှိလို့လဲကြိုသိခွင့်ရတယ်။ကြိုသိလို့လဲလက်ဥမှုရသွားတာသူသူငါငါတတ္တဝါဒီမှာအခုဘုရားကမရှိတော့နင်ဘဏီရဲ့ပေးမယ်လို့ပြောမယ်လို့လည်းမရှိဘူးပြောရင်လည်းကိုကမယုံနင်ကဘာတိလို့ပြောတာလဲလာအောင်ပါမယ်နော်အဲ့တော့မသိတဲ့အတွက်ကြောင့်မလို့နင်ရနိုင်ပါသေးတယ်ဆိုတဲ့အတွင်းနဲ့လောကကိစ္စတွေနဲ့အချိန်ကုန်သွားကြမယ်ဆိုရင်ကိုအတွက်မရှုံးနဲ့ရှုံးတာဟုတ်ပါဘူးအဲ့တော့ကိုအတွက်ထားမှာကအချိန်မရွေးပေးနိုင်တယ်ဆိုတဲ့အသိနဲ့အချိန်မရွေးကုသိုလ်တွေလုပ်ထားပါအဲ့ဒါမှလက်ဦးမှုရမှာတဲ့နော်လက်ဥမှုမရောက်လည်းရတယ်။အဲဒီတခါကြီးကရသွားတယ်နော်။လက်ဥမှုရသွားတယ်။ဒါကြောင့်ဘုရားကသဗ္ဗေတ္တံပရိသန္တိကောဇဉ္ညာဣဇ္ဇတွေတုဝံပါထေယတရိတံပုံညာကရေပုပ္ပေဝဥဒ္ဓမံ။သဗ္ဗေတယောင်မကျွင်းခပြုံသောအလုံးစုံသည်ဖြစ်ကုန်သောတတ္တသူယောငါပံများစွာတောင်းတောင်းတတ္တဝါပေါင်းတို့သည်ဣဇ္ဇမျက်မှောက်ခြင်းစွာဆံယောင်လမ်းဤအခါမရွေ့ဤယနေ့၌တော်၎င်းသွေးနံနဲ့မိုးတောက်အလင်းရောက်လာနှက်ပြန်ကာ၌တော်၎င်းမရဏံသိရမည်ရှင်ရမည်ကိုကောကြည်ကြည်ငယ်ငယ်ရွယ်ရွယ်မဆိုအဖဲတို့သောသူသည်ဇင်ညာဉဏ်ဖြင့်ပိုင်ပြနိုင်ချိန်လက်၍တတ်အပ်ကြကြသိနိုင်ပါအံ့မည်မရိတ်တန်တိဘုရားတော်မှမလွရသဖြင့်လောကဓမ္မတာသူငါလုံးစုံသိကြရကုန်တန်းတဲ့ဒီနေ့သိမယ်ရှင်မယ်လက်ဖြင့်သိမယ်ရှင်မယ်ဘသူတိကြသိသိရပါဗျာဘသူမှမသိရတဲ့အတွက်ဖျားတော့မှမလွတ်ရတဲ့အဲ့ဒီပေချင်းတရားဟာငါတို့တနေ့မဟုတ်ချာကြုံတွေ့ရမှာလို့ဒီလိုနှလုံးသွင်းတယ်နော်သဗ္ဗေတ္တံမရိတ်တံတိကောဇင်ညာအိသတွေတုဝံပါထေယတတိတံပုံညာကရေပုပ္ပေဝဥဒ္ဓမံတသမထိုကဲ့သို့တနေ့တည့်ရက်တစ်ချက်ချက်မှဆက်ဆက်မှန်စွာပေချာမှာဖြစ်သောကြောင့်တုဝံသင်္နေခန္ဓာပြည်ပြူငါကိုကျွေးမွေးသုတ်သင်သင်တော်စဉ်ပြီးယောဂီတို့ခန္ဓာကဘာခန္ဓာသင်္နေခန္ဓာတဲ့နော်ပေမင်းခန္ဓာဆိုတော့ပေမင်းဆိုတာတခြားလူလားကိုလားကိုပါပဲခင်ဗျာခန္ဓာငါးပါးဟာပေမင်းပဲနော်ကဲစိတ်ခံစားမှုတွေလွန်ကဲပြီးတော့လေပေသွားတယ်နှလုံးညောကနဲ့နော်အဲ့ဒါဘယ်ခန္ဓာတတ်တာဝေဒနာခန္ဓာဝေဒနာခန္ဓာတတ်တာနော်ဝေဒနာခန္ဓာတတ်တော့မသေးဘူးလားသိရပါပါခင်ဗျာအပူလွန်လို့ပေမယ်ရူပခန္ဓာတတ်တာနော်အပုစ္ဆရယုတ်တရားနော်သေသောတ္တရူပခန္ဓာတ္တအေးအေးလွန်လို့သိမယ်ရူပခန္ဓာတ္တမရှိဘူးလားရှိလားရှိပါရဲ့ရှိတယ်နော်ကဲတချို့လဲစိတ်တစယောဂတဲ့တဲ့စိတ်တွေဖောက်ပြီးတော့ကိုယ့်အကုန်မဟုတ်ရုပ်လို့သေသွားတယ်ဘသူတ္တဝိညာဉ်နဲ့ခန္ဓာတ္တအဲ့တော့ခန္ဓာ၅ပါးဟာသိမယ်ခန္ဓာ၅ပါးပါသိမယ်
တရားနာကြည့်မှာပဲကိုကိုကိုသင်မင်းမှန်းသိတော့နော်နမောပြောမယ်လို့ကိုကသင်မင်းမဟုတ်ဘူးသင်မင်းကတခြားမှာကိုလာခေါ်မှာဒီလိုထင်ရတာနော်တကယ်ကြတော့သင်မင်းခန္ဓာဆိုတော့ကိုကိုတိုင်းသင်မင်းပါပဲတဲ့နော်တသမာထုတ်ခဲ့သူတစ်နှစ်တည်းရဲ့တစ်ဆက်တစ်ချက်ချက်မှာဆက်ဆက်မှန်စွာသိကြမှာဖြစ်တော့ကြောင်းတူဝန်သင်မင်းခန္ဓာပြပြမှာကိုကျွေးမွေးသုတ်တင်သင်တော်စင်းသည်တူဝန်သင်မင်းအရှင်မခေါ်စင်းကဘုဗ္ဗေဝသင်မင်းအရှင်မခေါ်ခင်ကစိတ်ရှင်ကိုလန့်ခန္ဓာဆွမ်း၍ကြံကြံမမဥစွာကတာလျင်ဩတမမတုတံမရှင်သာစင်မကွာခေါင်ကဘုံတည်းအမြင့်ဆုံးမြတ်ဆုံးဖြစ်ပေထသောဗာထယတရိတံသေလွန်သောခါတန္တရာမရိတ်ခါထုတ်နှင့်မယုတ်ပမာတူလစွာသောဘုံဉဏ်ဒါနသီလဘာဝနာဟုနိဗ္ဗာန်တိုင်းဘေးမတန့်ပဲအေးချမ်းတဲ့ကုသိုလ်မျိုးကိုကရေကရေယလှူဒန်းတပြားသောက်တီကားဖြင့်မှန်စွာရှုပွားထောက်ယူသောအခြင်းမှန်စွာမတွေ့ကြိုးစားပြုလုပ်လေရာတည်းဒီအေးတနည်းတည်းရဲ့တစ်ချက်ချက်မှဆက်ဆက်မှန်စွာသိချာမှာဖြစ်တဲ့အတွက်သေမင်းခန္ဓာကိုနေ့စဉ်လှုပ်ကျွေးနေတဲ့ယောဂီတို့တဲ့နော်သေမင်းခန္ဓာကြီးကိုမနဲ့နေ့ညနေ့တိုင်းတတတန်နဲ့ယူရပြီးမကျွေးရဘူးလဲကျွေးရတာတူဝန်သင်မင်းခန္ဓာပြူပြူငါကိုကျွေးမွေးသုတ်တင်တင်တော်စင်းပြီးဘုဗ္ဗေဝသင်မင်းအရှင်မခေါ်ခင်ကစိတ်ရှင်ကိုလန့်ခန္ဓာဆွမ်း၍ကြမ်းကြမ်းမှမှဥစွာကတာလျင်နဲ့ကုသိုလ်ပဲချိန်လို့ရမှာသင်မင်းမခေါ်ခင်လောက်ရမှာပဲချိန်လို့ရမှာသင်မင်းခေါ်မှလောက်ချင်တယ်ဆိုတော့ရအောင်မလားသင်မင်းအရှင်မခေါ်ခင်ကစိတ်ရှင်ကိုလန့်ခန္ဓာဆွမ်း၍တဲ့နော်စိတ်လဲရှင်ကိုလဲလန့်ခန္ဓာလဲစွန့်လို့ဆိုတော့ငယ်တုံးရွယ်တုံးကျမ်းမာရေးကောင်းတုံးတဲ့ကကုသိုလ်တွေလုံးလို့ပြောတာနော်တချို့ကလည်းရှေ့တုံးကထုံးစံအတိုင်းပထမအရွယ်မှာပညာရှာဒုတိယအရွယ်မှာဥစ္စာရှာတတိယအရွယ်မှာတရားရှာဆိုပြီးတော့ကိုအယိုးကိုမနိုင်မှတရားနယ်ကိုရောက်လာတယ်မှန်သလားမှားသလားမှန်ပါဘုရားဘုဗ္ဗေဝသေမင်းအရှင်မခေါ်ခင်ကစိတ်ရှင်ကိုလန့်ခန္ဓာစွန့်၍ကြမ်းကြမ်းမာမာဥစွာကတာလျင်ကုသိုလ်လုပ်ရမယ့်အချိန်နော်အေးငငယ်ရွယ်ရွယ်တဲ့ကကုသိုလ်ကောင်းမှုလုပ်တဲ့ဒါလူကြီးမိပါလဲအရေးကြီးတယ်နော်ကိုသားကိုသမီးတွေငငယ်တဲ့ကဒီအတိအပြည့်အောင်လို့ဘုရားကျောင်းကံတွားရင်ထားခဲ့ရမလားခေါ်သွားမှာခေါ်သွားကုသိုလ်ရင်းနဲ့နီးစပ်အောင်လုပ်ပေးကလေးတွေကိုဓမ္မအမွေပေးတယ်နော်အဲ့ဒါဆိုရင်ဒီကလေးတွေမှဒီအတိဆွဲသွားတော့ကြီးမှမဟုတ်ဘူးငငယ်တဲ့ကစိတ်ရှင်ကိုယ်တန်ခန္ဓာစွန့်တို့ဘုရားကျောင်းကံရောက်ကုသိုလ်တွေအဲ့တည်းအားတိုင်းလုပ်ဖြစ်တယ်ဆိုသူတို့အတွက်အကျိုးမရှိဘူးလားကိုမရှိတဲ့နောက်ပိုင်းတောင်ကိုကိုကျေစုတွေတတိယတတတန်နဲ့ပြောကြမှာလေနော်တချို့တချို့ဒကမကြီးတွေပြောတဲ့တပည့်တော်တို့ဒီလိုလုံနိုင်တာမိဘကျေစုဗျာတပည့်တော်ငငယ်တုန်းကဥပုသ်ဆောင်သွားမယ်ဆိုလဲလက်ဆွဲခေါ်သွားကာယကာယပါသွားတာပဲကလေးဆိုတော့ကစားခြင်းနဲ့အမေကအတင်းခေါ်ပါသွားဒါပေမဲ့အဲ့လိုတွိုင်းတွိုင်းနဲ့နောက်ပိုင်းတော့လဲတစ်လုံးသိနှလုံးသိနဲ့ဩခုချိန်ကြတော့မှမိဘတွေဒီလိုခေါ်လို့ဒီလိုသိတာဒီကုသိုလ်နဲ့ငါတို့ရောက်တာကျေစုတင်လိုက်တာဗျာတဲ့ဒါကြောင့်အနည်းဆုံးတစ်နှစ်တစ်ချိန်တော့ကုသိုလ်ပြုအမြပေးဝေတယ်ဒါမှမဟုတ်လည်းတချို့ကဘုရားဆုံးတော်ကတိုင်းကတိုင်းမှာပြီးလို့ရှိရင်အမေတို့အဖေတို့ကိုအမြဝေတယ်အဲ့ဒါကျေးဇူးလေးတွေတတိယလို့နော်ပါပါဒါကြောင့်စိတ်ရှင်ကိုလန့်ခန္ဓာစွမ်းလုံးကုသိုလ်လုပ်ရမယ်နော်ပါပါဗုဗ္ဗေဝသေမင်းအရှင်မခေါ်ခင်ကစိတ်ရှင်ကိုလန့်ခန္ဓာစွမ်း၍ကြမ်းကြမ်းမာမာဥစွာခတာလျင်ဩတမမတုတမရှင်သာစင်မကွာခေါင်ကဘုံရဲ့အမြင့်ဆုံးမြတ်ဆုံးဖြစ်ပေထသောပါထေယတရိတံပင်လုံသောခတ္တန္တရာမရိတ်ခါထုတ်နှင့်မယုတ်ပမာတူလစွာသောဘုံဉဏ်ဌာနတိလဘာဝနာဟုနိဗ္ဗာန်တိုင်ဘေးမတန်းပဲအေးချမ်းတဲ့ကုသိုလ်မျိုးကိုလုံးဝပဲကုသိုလ်၃မျိုးနော်ဒါနတိလဘာဝနာအဲနိဗ္ဗာန်ရောက်တဲ့ဒီဘေးဒုက္ခမပေးတဲ့တကယ်ချမ်းသာကုသပေးတဲ့အဲ့ဒီကုသိုလ်တွေကိုကရေကရေယလှူဒန်းတပြားသောက်တီကားဖြင့်မှန်စွာရှုပွားထုတ်ယူသောအပြင်ကောင်းစွာမတွေ့ကြိုးစားအထုတ်နေတဲ့ဘုရားကမဆုံးပါဘူးလားဆုံးပါဘူးခင်ဗျာဆုံးမတယ်အခုတခါကြီးကကြိုတင်သိခွင့်ရလို့လက်ဦးမှုလေရသွားတာတဲ့နော်တခါတကမတွေမှာကြိုသိခွင့်မရဘူးသို့တော့ဒီတရားတွေနားလိုက်ပြီဆိုရင်ကြိုသိတာနဲ့အတူတူပဲဘာဖြစ်လို့လဲတို့ဒီလိုကြိုလောက်ရမယ်ဆိုတာသိသွားပြီကိုနော်သိပြီးတော့မလောက်ရင်ဘု து အပြည့်ကိုအပြည့်နော်မြတ်စွာဘုရားကရေကြောင့်ဖြစ်တဲ့ရွှွန်ညွန်ခြေတောင်းမှာပေးရင်ရေနဲ့ပြန်စေစင်တယ်သေးစရာရေရှိပါလေမသေးရင်ရေအပြစ်မဟုတ်ဘူးကို့အပြစ်တဲ့နော်ဒီချိန်ဒီလိုလုံးဝမလို့သိပါလေနဲ့မလုံးဖြစ်ရင်ဘု து ပြက်ကို့ပြင်းအဲ့တော့ကိုကစူးစမ်းတော့မယ်ကို့ဆရာသမားကလည်းရှေ့ကလက်တွေ့ကိုတရားပြဆိုတာနော်တကယ်တမ်းသူ့အရွယ်ဆိုတာအများကြီးသာသနာပြုနိုင်တဲ့
အရွယ်တဲ့နော်အသက်အပြင်းတော့ဘုန်းကြီးတို့တဲ့နည်းနည်းကြီးတဲ့သို့တော့ဝါအပြင်းတော့ငယ်တယ်အဲ့ဒါဒီအရွယ်ဒီအသက်ဟာတကယ်တော့သာသနာပြုလို့ကောင်းတုံးအရွယ်အဲ့ဒီချိန်မှာဒိုင်းကနေဆိုဖြစ်သွားတယ်ဘယ်သူမှမထင်ပါဘူးအေးသိချင်းတရားဆိုတာဒီလိုရှိတယ်ဟဲ့လို့မပြောတော့လဲပြောတယ်လို့သတိပေးသွားတာနော်အဲ့ဒါရှိကလူကသတိပေးသွားတဲ့နောက်ကကြံတဲ့တပည့်တရားဓမ္မတွေကအော်တို့ဆရာတို့ကိုတရားဟောပြသွားတယ်လို့သတိပေးသွားတာအဲ့ဒါလေကိုယ်ရင်ထဲမှာနှလုံးသွင်းနိုင်ရင်ကိုယ်အချိန်မရွေးကုသိုလ်တွေလုပ်နေရမယ်ပြင်ဆင်နေရမယ်နော်မှန်ပါဗျာရှိကလူကရှင်းရှင်းပြောလို့ရှိရင်တော့အသက်ကိုအဆုံးခံပြီးတရားပြသွားတယ်လို့ဖြစ်တာနော်မှန်ပါဗျာတို့အသက်နဲ့ရင်ပြီးတရားပြသွားတယ်ကိုယ်ကအဲ့ဒါကိုမေ့မေ့ရွရွပေါ့ပေါ့ဆဆနေသားတယ်လို့နေမယ်ဆိုရင်ရှုံးတယ်နော်တပတ်ကဆရာသမားအသက်ဆုံးဆုံးကတို့လည်းရှုံးတယ်ကိုယ်လည်းပဲရှုံးတယ်ဒါကြောင့်တပတ်ကဆရာဖြစ်တဲ့ပုဂ္ဂိုလ်ကဟဲ့အချင်းမရွေးတီလို့ဖြစ်နိုင်တဲ့မယုံငှကြည့်လို့ပြောတယ်လို့ပဲနော်သူကိုယ်တိုင်တွေ့ကြုံပြီးသူ့ရဲ့ကံကြမ္မာနဲ့သူဖြစ်သွားတဲ့ဟာလေးနဲ့တပတ်တွေကိုတရားပြတာနော်အဲ့ဒါလေးကြည့်လိုက်ရင်ကိုယ်ကလည်းဒီလိုပြန်နှလုံးသွင်းရတယ်ဩတို့ပေါ်ကျေးဇူးများတဲ့တို့ဆရာသမားဒီလိုဖြစ်သွားတယ်သူလည်းခန္ဓာနဲ့ကံနဲ့လာခဲ့တာတို့လည်းခန္ဓာနဲ့ကံနဲ့လာခဲ့တာတို့ရောဘယ်လိုကံနေပါတယ်လို့တို့မသိဘူးအဲ့တော့ပုံမှန်တိုင်းလဲသွားနိုင်တယ်အကျိုးအကြောင်းမညင်ညွတ်လို့အကြောင်းတစ်ခုခုနဲ့လဲချုပ်ရင်းချက်တွေဖြစ်နိုင်တယ်အဲ့တော့တို့မှာတန်တရာရိက္ခာအတွက်အချိန်မရွေးကုသိုလ်လက်ဦးမှုရှိမှအဆင်ပြေမယ်ဒီလိုနှလုံးသွင်းရင်ကို့အတွက်အကျိုးမများဘူးလားများပါဗျာအကျိုးများတယ်တဲ့အခုဆရာသမားရဲ့တနှစ်နဲ့ခုနှစ်လပြည့်မှာစူပေါင်းပြီးတော့လှူဒါန်ကောင်းမှုတွေပြုပေးတယ်အဲ့ဒါကျေးဇူးဆက်တာနော်ကျေးဇူးဆက်တာ2မျိုးရှိတယ်အာမိသပူဇာနဲ့ဓမ္မပူဇာပစ္စည်းလူပြီးကျေးဇူးဆက်တယ်တရားကျင့်ပြီးကျေးဇူးဆက်တယ်ဘယ်ဟာမြတ်အခုတရားစခန်းဝင်ရတယ်ဆိုတာတရားကျင့်ပြီးကျေးဇူးဆက်တာနောက်တရားစခန်းဖြစ်မြောက်အောင်မဝင်နိုင်တဲ့ချိန်မှာလဲတတ်နိုင်ပါ냐လှူဒန်းပေးတယ်နော်လှူနိုင်တဲ့သူတွေကလှူဒန်းပေးတယ်ဝေယဝိဇ္ဇလုံနိုင်သူတွေကလာပြီးတော့ဆောင်ရွက်လုပ်ကင်ပေးတယ်အဲ့ဒါလဲတရားနဲ့ကျေးဇူးဆက်တာနော်ကဲပြီးတော့မိမိကစွမ်းနိုင်ပါ냐အခုတနည်းနဲ့ခုနှစ်လပြည့်မှာလှူဒန်းပေးတယ်အဲ့ဒါအာမိတပူဇာเนาะပစ္စည်းလှူပြီးကျေးဇူးဆက်တာတဲ့အခုနှစ်မျိုးလုံးမဆက်ဆက်ခွင့်မရဘူးလည်းရပါဘူးကဲဆက်ခွင့်ရလို့ဆက်လိုက်ကြတော့ကတင်ညုကတဝေတိပုဂ္ဂလောဒုံနဘောလောကသမိန်ဘုရားရှင်ကကျေးဇူးကိုသိပြီးတော့ပြန်ဆက်တဲ့ပုဂ္ဂိုလ်လောကထဲမှာရခဲ့ပါတယ်တဲ့အခုတရားဓမ္မတွေကဆရာကျေးဇူးကိုသိလဲသိတယ်ဆက်လဲဆက်တယ်ရခဲ့တဲ့ပုဂ္ဂိုလ်စင်းမှာပါဝင်ပြီတဲ့เนาะကဲအဲ့ဒီကုသိုလ်ကောင်းမှုတွေကိုမိမိတို့ကဆရာကိုရည်မှန်းပြီးတော့ပြုတယ်ဆရာကလည်းတရားနဲ့တတော်လျှောက်တော့နေသွားတဲ့ဆရာဆိုတော့ကောင်းရာသူကတိရောက်မယ်တိုးတော်လည်းပဲကိုယ့်ဘက်ကဘယ်ကိုပဲရောက်ရောက်ဆရာကျေးဇူးတွေရည်မှန်းပြီးတော့မပူဇော်အောင်လည်းပူဇော်ရတာပူဇော်ရတဲ့သူပဲကိုကောင်းရရောက်ရင်လည်းကိုပူဇော်တာကိုအတွက်အဆုံးမရှိဘူးเนาะကိုအတွက်ကျင်းတည်မြတ်တယ်เนาะကျင်းတည်မြတ်တယ်ဆိုတာသူရည်မှန်းပူဇော်တဲ့အတွက်ကုသိုလ်တွေကအများကြီးရပြီကိုเนาะကဲအဲ့ဒီကုသိုလ်ကောင်းမှုတွေကိုမိမိတို့အတွက်ဘာစုဆောင်နိဗ္ဗာန်စုဖို့နိဗ္ဗာန်မှာတပတ်တခြားတောင်းကြမလို့เนาะတခြားတောင်းရင်ဘာတစ္ဆာဒုက္ခတစ္ဆာဘယ်စုတောင်းဒုက္ခတစ္ဆာတွေပါပြီเนาะနိဗ္ဗာန်မှာလွဲလို့တခြားစုမှန်သမျှဒုက္ခတစ္ဆာခန္ဓာလက်ကလွတ်မှာမလွတ်တာเนาะမလွတ်ရင်ခန္ဓာကိုဘုရားကဒုက္ခတစ္ဆာလို့ဟောထားတဲ့အတွက်ဆင်းရဲတဲ့ဆုကိုပြန်တောင်းတာ ਨੇ အတူတူပဲတဲ့เนาะအဲ့တော့နိဗ္ဗာန်ဆုတစ်ဆုသာလျင်ဒုက္ခတစ္ဆာလက်တွင်းကလွတ်ခြင်းညာနိဗ္ဗာန်ကိုတောင်းတာဖြစ်တဲ့အတွက်និရောဓတစ္ဆာဆုဖြစ်တဲ့အတွက်အာလုံးသောတရားဓမ္မတွေရဲ့ကုသိုလ်ကိုဘာဆုအဲနိဗ္ဗာန်ဆုပြီးတော့မိမိတို့ဆရာသမားနဲ့အနန္တတ္တဝါတွေကိုထတ်တူထမြရကြစေဖို့အမြတမ်းပေးဝေမယ်ဒီလိုနှလုံးသွင်းပြီးတော့မိမိတို့လည်းပဲဒီကုသိုလ်ဘွဲအကြောင်းပြုပြီးတော့ငါတို့လည်းပဲလက်ဦးမှုရအောင်လုပ်ရမယ်နော်အသေးမဦးခင်အေးညံဦးအောင်လက်ဦးမှုယူရမယ်ဒီအပီလေးနဲ့စူးစမ်းကြဖို့နော်အဲစူးစမ်းအထောက်နိုင်ကြသဖြင့်ဒီဘဝဒီခန္ဓာမှာတင်ပဲမဲ့ညံဘူညံရ၍နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေလို့ပတ္ထနာစုပြုတရားဤကုံချုပ်ကြရအောင်ဘောရိယပစ္စယောဟောတုဣဒံနောပုံညမင်္ဂလံပုံညဘာကံသူလဗန္တုပမောဒံတုသဒေဝကာနောမြမြတ်တာကြီးပါရမီယဉ်ကျူးဇာနိဒုတောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကျင့်ကြံပန်ပန်ကျုပ်ကိုအထောအပံ့ဤကုသိုလ်ပုံညမင်္ဂလာသည်
ဘောရိယသစ္စာလေးအခန်းတစ်စင်းကိုပြန်ရှင်စုခုထုပုရင်တံဘောရိညာဤပေဇယဥပ္ပန္နိတယမိယာ၍မုချာအကြောင်းကောင်းမြတ်သောထောက်ပံ့သည့်ဟောတုစင်စစ်မတွေ့ဖြစ်ပါစေတည်းဣဒံပုညဘာကင်္စဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂံမတ်တပြံဟောကြား၍ပွားများခြင်းကြံပန်ပန်ကျောကောအထောအတိဤကုသိုလ်ပုညမင်္ဂလာယေဖို့ဘာကကိုလီသဒေဝကကပ္ပမန္တိသမယဝိနည်းများစွာတတ္တဝအနန္တမန္တမယတို့သည်သူလဘန္တုရှင်လန်းခြင်းမြေဝါကွမ်းပုံစီတွေ့တကဲ့သို့ပိတိငွေစိတ်မထုံတဲ့အိဋ္ဌယုံတွေ့သူလို့မို့ကြည်နူးကိုပိုင်ရယူနိုင်ကြပါစေကုန်တည်းသူလတာကိုစီကိုစီအလိုညီနဲ့ကြည်သာရှင်ပြောအလုံးမြတ်တို့ရယူကြကုန်ပြီလျင်ပမောရန်တုကိုစိတ်နှပြလိုအစ္ဆာဖြင့်ပြေခါကျွမ်းမဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောရန်တုလူပြိတမကံလက်ပြပါဆက်သွယ်လေထက်နေပြမာချင်းလို့မို့ဖြားတည်င်းကပါတုံအောင်တတဟုံလျံလျံမောက်ပြီလျင်ဝမ်းမြောက်ဝမ်းသာပတနာအောင်စုခါခါပြုတဲ့သာဓုတာအောင်နမိတ်ဖြင့်အောင်ဘိတ်တိတ်သွန်နိုင်ကြပါစေကုန်တည်း